ဟုတ်လားမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတန်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းစီယာလေးဆရာငယ်ရဲ့ခொနည်းသားသမီးများအတွက်တစ်ပတ်စာတဲတော်ပင်ဟောဆင်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဖေဖော်ဝါရီလ22ရက်နေ့ဖေဖော်ဝါရီလ5ရက်နေ့ခொနည်းသားသမီးများအတွက်ဟောပြောထားတဲ့ရှမ်
ဒီလာကုန်ဒီဖြစ်တည်တာတော့တနင်္ဂနွေသားသမီးတွေရကန်စားတာကန်ကြမှာအချိန်နေဟာဆိုရင်တော့တနင်္ဂနွေသားသမီးတွေအဒီရဲ့ဟာလာဟို19ရက်နေ့ရနေ27ရက်နေ့အတွင်းမှာမိမိတို့ရဲ့စိတ်ထဲမှာငါကအမားတွေကိုအစင်ပြီးအောင်မြင်အောင်ဩငါတော့ဘယ်လိုအစင်ပြီးအောင်လုပ်ရမလဲဆိုပြီးပြင်ဆင်ပြီးတော့ကြိုးစားကျင်တဲ့เนาะရုံးကန်ကျင်တဲ့စိတ်မျိုးတွေအလိုလိုဖြစ်တည်လာပြီးတော့ကိုကိုငါကဆိုပြီးပြကျင
ကျွန်တော်တို့ကိုယ်တိုင်ကိုယ်စားတဲ့ကိစ္စတွေအတွေးလုံးစရာပါပဲတော့ဒါကြောင့်ဘယ်ယူဆိုင်စင်ကြင်ပေးပါအများနဲ့ပတ်သက်တဲ့ကိစ္စတွေစင်ကြင်ပေးရလိုအပ်တယ်အမှုကိစ္စအမွေကိစ္စအမျိုးတွေနဲ့ပတ်သက်လို့ဖြစ်စီစင်ကြင်ပေးပါလူမွေးကိစ္စတွေနဲ့ပတ်သက်လာတဲ့အခါတနည်းနည်းသာသမီတွေကနည်းနည်းသတိထားပြုမှုဆောင်ရွက်ရမယ်ကာလဖြစ်ပြီးတော့ ကျမအင်းနဲ့ပတ်သက်လာတဲ့အခါဒီရဲ့ပတ်တာအတွင်းမှာဆိုလို့ရှိရင်ကျမအင်းနဲ့ပတ်တဲ့မြက်စိနဲ့ပတ်သက်တာမျိုးလေးတွေအာယုံကြောနဲ့ပတ်သက်တာမျိုးလေးတွေဂယုဆိုင်ရမယ်အပတ်တာမျိုးဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မျက်စိနဲ့ပတ်သက်တာတွေဖုံးတုံးတာတွေဟောဟိုကြည့်ဒီကြည့်ဟိုဖတ်ဒီဖတ်ဒီနည်းနည်းလေးလျှော့ပေးစေလို့ကြောင်းနဲ့အာယုံဆူဆိုင်မှုနည်းနည်းလေးလျှော့ကြောင်းနဲ
ဒါပြင်အလုတ်ကိစ္စအရရအကြောင်းမျိုးစုံမှာမိမိကောင်းပေါ်မှာစုပုံပြပြီးတော့ကိုယ်ကလိုက်ပြီးရင်ပူပေးနေရတာမျိုးတွေဒီဘက်ဒါတွေမှာကြုံနေရတဲ့အတွက်เนาะနည်းနည်းလေးအတွေးတွေချော့ပြီးတော့เนาะဟိုစိတ်ထဲမှာပေါ်လာတဲ့အရာမျိုးတွေကိုစဉ်းစားတွေးခေါ်နေတာမျိုးတုံ့ဆိုင်နေတာမျိုးတက်လက်တွေ့ကြကြလှုပ်ဆောင်ရင်ဒီတစ်ဘက်တာဟာအဆင်ပြေအောင်မြင်မဲ့ပါလားဖြစ်တယ်ဒါပြင်အလုတ်ကိ
ตะเนี่ยอุ่นนี่ตาตะมีเนี่ยลงงานไก่งานเนี่ยปัตตาอไทอไคอเปียนสั่นนี่จาได้อย่างนี้ปูหมูยงกังกามาอศีบีออมเนี่ยแม่กาลาไปชาဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကအင်ကိစ္စတွေမိသားစုအဖွဲ့အစည်းအသင်းအဖွဲ့เนี่ยပတ်တာတဲ့ကိစ္စတွေအထူးစင်ကျင်ပေးပါအထူးသဖြင့်အလောင်းကစားကိစ္စတွေစင်ကျင်ပေးဖို့လိုအပ်ပါတယ်เนาะဘာသာရေးကိစ္စတွေလူမှုရေးကိစ္စတွေเนี่ยပတ်တာလာရင်အားနဲ့ဆွဆွဲရိုးစုတ်
ကိုမှရှိတာကတထောင်ဆိုရင်သူများထင်တာကတထောင်ဆိုတကယ်တော့ပဲเนาะဟုတ်လားကိုမှရှိတာကတထောင်ဆိုပြဲတော့ပဲเนาะဟုတ်လားဟိုအဆန်ရှောင်နေတာတော့မသိဘူးငါဒီလိုမျိုးဖြစ်နေတတ်တဲ့အတွက်လူထင်ကြီးခံရတတ်တဲ့ကာလငွေကြေးကံနဲ့ပတ်သက်လာရင်တင်ပေါ်ကြော်စုံးမဲ့ကာလဖြစ်တယ်တနည်းအားဖြင့်မိမိအနေနဲ့เนาะဟုတ်လားလုပ်ငန်းတစ္ဆတင်ခြင်းတဲ့သူတွေချေချေဝဲဝဲတွေးခေါ်နေရင်ဒီအလုပ်ဟာ
ာမျိုးပဲလက်တွေ့ကြကြလှုပ်ဆောင်ကာမပုံမအောင်မြင်မဲ့ကာလအပတ်တာမျိုးဖြစ်ပါတယ်ခင်ဗျာเนาะအကျိုးပေးတဲ့အရာမျိုးတွေအနေနဲ့ဆိုရင်တော့အလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကျိုးပေးပါတယ်เนาะဒါအပြင်ဟောအလှအပရေးရတယ်ဖန်စီရေးရတယ်နဲ့ပတ်သက်လို့အကျိုးပေးပါတယ်ရောင်းကုန်တွေရောင်းလာတွေဝယ်တာတွေအယောင်ဝယ်နဲ့ပတ်သက်တာတွေရေးထွက်ကုန်ပစ္စည်းတွေစိုက်ပျိုးသီးနှံနဲ့ပတ်သက်တာတွေအကျိုးပေးတယ်ကုန်စီကူတန်းရောင်းဝယ်တဲ့လုပ်ငန်းတွေစံစီစိတ်ဆစပစ္စည်းလုပ်ငန်းတွေအကျိုးပေးတယ်စာချုပ်စာတမ်းကိစ္စတွေငွေကြေးကိစ္စအစုဆေးရာနဲ့ပတ်သက်လာတဲ့အခါမှာဘာသာထဲမှာဟလာမိမိတို့အနေနဲ့အားစိတ်အားဆက်ဥဆောင်ပြီးရရဝုန်းနဲ့ပြောဆိုပါလက်လွန်ထားတဲ့ငွေတွေတောင်ပြန်လဲရရှိပြီးတော့အဆင်ပြေအောင်မြင်သွားမဲ့ကာလအပတ်တာမျိုးဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့လက်ရှိကာလအပိုင်းခြားမှာတနင်္ဂနွေသားသမီးတွေနဲ့လက်ရှိကာလအပိုင်းခြားအပြင်မှာဆိုလို့ရှိရင်တော့ရဲရဲဝံ့ဝံ့ပြောဆိုပါသို့တော့တတိထားမှာတစ်ချက်ကမိသားစုနဲ့ပတ်သက်လာတဲ့အခါမိသားစုအတွင်းလူတွေကတယောက်နဲ့တယောက်မျက်နှာချင်းဆိုင်ရင်ပြဿနာအရှုပ်လေးတွေပေါ်လာတာမျိုးတွေနော်မိသားစုကိစ္စတွေမှာရှေ့တိုးဆောင်ရွက်ရန်တော့အင်မတန်အားနည်းတယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမိဆွေအပေါင်းသင်းချင်းတွေရဲ့စနောက်ကြီးစဲမှုတွေမဟုတ်မဟရိုးစွန်းမှုတွေကြောင့်အနည်းငယ်လေးစင်ရဲ့ပြဿနာတက်ရတတဲ့ကာလအပိုင်းခြားဖြစ်တဲ့အတွက်တတိယစင်ရဲ့ကယူရဆိုင်ရန်လိုအပ်ပါတယ်ဆိုရဲအကြောင်းဆရာကထားလောင်းမှားတယ်။အလောင်းကစားအပြောအဖမိတ်ဆွေဟောင်းအပေါင်းအသင်းဟောင်းရီးစားဟောင်းဟောအဆရှိတဲ့အဟောင်းအဟောင်းတွေအလုံးဟောင်းတွေနဲ့ပတ်သက်ရင်တော့လုံးဝကိုအဟောင်းဆိုရင်
nyen na lo la no alo hao ni mai sui hao ni paung thai hao ni chang sai nei nge nyi ya tat de kala pai sha phit ba de khmyar no basakha phaya lak ka ka ya su do tanin le tar mi ya ba da yi a ne phaya ta ya ho basakha ti de lo a ne tat do kala phit de twa phaya ta ya ba da yi long ngan saung da de pu mu lou saung mu lou at ba chang sia ga tha law ma cha lo de da a bian naw de khu ga nai kan cha khyi twa ne pat tat la de kha de ge ko chi tu saung ywa lo kaung ma de no khyi twa kaisa de ma chi tu saung ywa tin ne no ne cha nai kan cha ba da cha tai na ba ne pat tat lo aku ni a thao ban de ya shi la me a pai sha a pat da myo phit de na ko ga hala ni go ma ro ma ri mai sui paung tin yin ni ho ho sui myo ta chin ni na go ga khin khin me me paung tin la de no hala mi da su lo hala paung tin la de tu myo ni ne bian le twei saw asat twei ya shi pi de a kha ho na go ga ni go ma ro ma ri ye a kha khe a sin ma pi mu ri go mi mi ku ni lai ka ma wan ta sia ta tin myo ri cha ya tat de kala pai sha phit ba de khmyar da chaung hala tho pyin chaung mya yadana hala a hla ba yi ya ni sain ni chaung mya yadana pran mya asat shi da ri de ge go chi tu saung ywa yan tin naw kala phit de a twat တကယ်ကိုခြေတိုးဆောင်ရွက်ရန်အကျိုးပေးအတားစီတယ်เนาะခြေစာစားတောက်ကုန်နဲ့ပတ်သက်တာတွေစက်ပစ္စည်းလုပ်ငန်းတွေအရာရာကိုကောင်းတဲ့စင်ကြင်ရမှာကလူမှုရေးကိစ္စအပေါင်းအသင်းမိတ်ဆွေအများနဲ့ပတ်သက်တဲ့ကိစ္စတွေတော့တတိထားစင်ကြရပါမယ်ပညာရေးနဲ့ပတ်သက်လာတဲ့အခါကိုကအသက်သင်ယူလာမျိုးထက်ကိုကိုယ်တိုင်တပိသားတက်မြောက်ပိသားအရာကိုလက်တွေ့အသုံးချတာမျိုးတော့အကောင်းပါတယ်သို့တော့အသက်ချက်တွင်သင်ကြား
ကထလောင်းမကြားလို့တယ်လူငယ်တွေအရှိရေးမှာတနင်္ဂနွေတာသမီတွေရည်စားရတတ်ပါတယ်အရှိရေးမှာမိမိချစ်သောမြန်လို့သောသူကိုရဲရဲဝံ့ဝံ့သာဖွင့်ပြောရသွားပါလိမ့်မယ်အဆင်ပြေအောင်မြင်သွားပါလိမ့်မယ်ဒါအပြင်အရှိရေးဟာလာမျက်နှာမေတ္တာရေးမှာဆိုရင်တော့ဤကာလဟာအင်မတန်ကိုစမ်းပွင့်နေပြီးစုပ်ကောလက်ကောဝင်တဲ့ကြောင်းစီကထလောင်းအကြံပေးလိုပါတယ်။နဂုကအဆက်အသွယ်ပြတ်နေတဲ့သမီးကြီးစားတွေအဆက်အသွယ်ပြန်လည်ရရှိနိုင်သောအပတ်တာအပိုင်းစားတည်စကားကြားရသောအပတ်တာအပိုင်းစားဖြစ်လာပြီးတဲ့အခါလက်ရှိမှာတော့သမီးကြီးစားတွေအတွဲတွေအနေနဲ့ကတော့ကိုယ်ကြောင့်မဟုတ်ပဲမိမိရဲ့ချစ်သူကြီးစားတွေရဲ့ဟာလာမိဆွေကြောင့်မိသားစုကြောင့်ကိုပါနည်းနည်းလေးလိုက်ပြီးတော့စိတ်ပူပန်တော့ကပေးတာကလွယ်ရင်ဆူဆူဝါးဝါးတော့ဘာမှမရှိဘူးပေါ့အခုတော့ရှိပါတယ်တနင်္ဂနွေသားသမီးတွေကမိမိရဲ့ချစ်ရသောမြန်နိုးရသောတန်ဖိုးထားရသောမိမိတို့ရဲ့ဟာလာဖူးစာချင်းကြီးစားတွေအပေါ်မှာတဝင်းတို့ရိုးစုံမှုတွေမလိုအပ်တဲ့အပေါ်တွေတွေးတာမျိုးတွေဖြစ်တတ်တဲ့အတွက်ချော်ပြီးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါအားနေပါတယ်ဒီအပတ်တာဟာမျက်နှာချင်းဆိုင်ကိုငွေဖြစ်တတ်သောကာလဖြစ်တဲ့အတွက်မျက်နှာချင်းဆိုင်ကိုနည်းနည်းလေးပြဿနာရှိတင်ပေါ်လာတတ်တဲ့အတွက်ဂရုစိုက်စင်ကျင်ပေးဖို့လိုအပ်ပါတယ်ဆိုတဲ့ကြောင်းဆရာကထပ်လောင်းပါတယ်ဒီရက်ဖေဖော်ဝါရီ19ကနေလပုံအထိဖြစ်တည်တတ်သောဟုတ်လားတနင်္ဂနွေသားသမီးတွေအနေနဲ့အကျိုးပေးတဲ့အရာမျိုးတွေဆိုလို့ရှိရင်တော့ဟုတ်လားမိမိတို့အနေနဲ့ဒီတပတ်တာအတွင်းမှာဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေတနင်္လာသားသမီးတွေနဲ့ကြံစည်တိုင်ပင်လောက်ကင်တာမျိုးတွေဟာအကျိုးပေးအားသာစေတယ်။ထို့အတူအကျိုးပေးတဲ့နေ့ရက်ဟာဆိုရင်လည်းဇနေတို့နော်ဒါအပြင်အင်္ဂါရက်တွေဟာမိမိတို့အတွက်ကန္တရရဲ့အထောက်ပံ့တွေများစွာရရှိစေပါလေ။အထူးသဖြင့်အကျိုးပေးတဲ့ဟာလားအရက်ဟာဆိုလို့ရှိရင်တော့မိမိတို့အနေနဲ့တောင်စုစုအရက်တွေဟာမိမိရဲ့ကံကောင်းခြင်းတွေနဲ့ကံဟုတ်လားတည်င်းကောင်းတွေကြာရတတ်တော့ကာလဖြစ်ပါလေ။ဒါအပြင်ကဆက်ပစ္စည်းဆိုင်ကအိမ်သုံးပရိဘောဂပစ္စည်းတွေမထင်မှတ်ပဲဝင်လာတတ်တော့ကာလပိုင်းရှာဖြစ်ပါလေခင်ဗျာ။နော်နောက်တစ်ချက်အနေနဲ့အကျိုးပေးတဲ့အကြောင်းဟာဆိုရင်တော့အဝါရောင်ကဲရောင်အစိမ်းရောင်တွေဟာမိမိတို့အတွက်ကန္တရရဲ့ထောက်ပံ့တွေရရှိစေမယ်အကျိုးပေးတဲ့နေသားတွေအနေနဲ့ကဏ္ဍအခရာအနေနဲ့ဆိုရင်တော့အကျိုးပေးတဲ့ကဏ္ဍအခရာဟာ၄နှစ်အတွဲတွေသို့မဟုတ်ရင်၄နှစ်ခုနှစ်အတွဲတွေဟာမိမိရဲ့ကံကောင်းခြင်းတွေရရှိရန်လိုအပ်ပါတယ်နော်အရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်တဲ့အခါမှာတော့မိမိတို့အနေနဲ့နော်ဟာလာဒီရက်တွေမှာရွေးချယ်လှုပ်ဆောင်ရင်ပုံမူအားကောင်းစေကြောင်းဆရာကထပ်လောင်းအကြံပြုပြောကြားလိုတယ်အထူးသဖြင့်ဒီတစ်ပတ်တာအတွင်းမှာစင်ကျင်ပေးရမယ့်နေသားတွေအနေနဲ့ဆိုရင်တော့ဆရာဒီတစ်ခါပဲစုံလင်ပြတယ်ကျေးဇူးတင်ပါတယ်နော်ဆရာအိမ်နာမှာရှိုးပွဲလုပ်နေလို့ပါအဲဆိုတော့ဂယုဆိုင်စင်ရမှာတော့အနောက်ဆူဆူရက်တွေကနေပြီးတော့စတင်သွားတာမျိုးတွေမကောက်ပါဘူးအားနေစီပါတယ်ဒါအပြင်နောက်တစ်ခုကမိမိတို့အနေနဲ့လူမှုရေးကိစ္စတွေကိုများစွာဆင်ကျင်ပေးရမယ်အယောင်အနေနဲ့ဆိုရင်အပန်းယောင်လေးအပြာယောင်လေးဒီယောင်နှစ်ယောင်ကိုဆင်ကျင်ပေးဖို့လိုအပ်ပါတယ်ဆင်ကျင်တဲ့နေသားတွေအနေနဲ့တနင်္ဂနွေသားသမီးတွေကမိမိကိုစိတ်တော်ကပေးစီတက်တဲ့အတွက်တနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုပ်တာဟောနေတူနန်တူတွေလည်းဆင်ကျင်ပေးပြီးတဲ့အခါဂျာစာပရိသားသမီးတွေနဲ့တိုင်ပင်တွေးခေါ်လှုပ်ဆောင်တာမျိုးတွေတော့အားနေစီတဲ့ဗျာနော်ဒါကြောင့်အဆက်ဆက်ရရကိုတတိထားပြုမှုဆောင်ရွက်ရလိုအပ်တယ်အကျိုးမပေးပဲအားနေစီတဲ့အရာမျိုး unlucky number အနေနဲ့ဆိုရင်တော့5ကနန်းနိုင်ကနန်းတွေဟာမိမိကံကိုခေသွားစေတဲ့အတွက်9နာရီမှစတင်လှုပ်တာမျိုးတွေ9နာရီမှစတင်လှုပ်တာမျိုးတွေဟာလား9နာရီ15မိနစ်တို့9နာရီ15မိနစ်တို့ဒီလိုမျိုးအုပ်တွေမှစတင်လှုပ်တာတွေဟာအားနဲ့အားနည်းနည်းလေးရော့ချသွားစေတဲ့အတွက်တတိထားရလိုအပ်ပါတယ်ခင်ဗျာ။နော်လိုရာမှုပြုမှုတိုင်းမှာတနည်းနည်းသားသမီးတွေနဲ့ဟာလားမိမိတို့အလိုရှိရာလှုပ်ဆောင်ဆောင်ရွက်တဲ့အခါမျိုးတွေကြရင်မိမိတို့အလိုရှိရာဟာလားမလှုပ်ဆောင်မီမှာမိမိတို့မလှုပ်ဆောင်မီမိမိတို့လုပ်ငန်းကိုင်ငန်းအောင်မြင်မှုအဆင်ပြေစေလို့ကဟုတ်လားထိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးမလှုပ်ဆောင်မီစပြီးအိမ်ကထွက်ခနေကလက်ခုပ်လက်ဝါးသုံးချက်ပြီးသွားပါဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအတိအကျပဲဖြစ်တယ်။ဇယံရဲ့ဓမ္မမိတ်ဆွေတွေတနည်းမလို့တွေအဋ္ဌချံဝင်ကျင်တဲ့သူတွေ
ပါတဲ့အခါဟုတ်လားအဋ္ဌိယံဝိဉ္ဇဉ်သဘာဆိုရင်ဒီတပတ်တာအတွင်းမှာအရာရာအောင်မြင်စင်ပြေစီရာအတွက်မိမိတို့ဟာမေတ္တာတုတ်ကိုတနေ့ကို၅ခေါက်နှုံးနေပဲ၅ရက်တည်းတည်းအဋ္ဌိယံဝင်လိုက်ပါရရဲ့ကြီးဝင်လိုက်ပါယုံကြည်မှုနဲ့အောင်မြင်မှုတွေရရှိလာပြီးတဲ့အခါမိမိရဲ့ကံကိုအားနည်းမှုတွေဟာအားကောင်းလာစီမှာအသေးရာပဲဖြစ်တယ်ဒါအပြင်ဟုတ်လားဒီရဲ့တပတ်တာလုံးအစဉ်ပြေအောင်မြင်စီရာအတွက်အဋ္ဌိယံရတရားအနေနဲ့ဆိုလို့ချင်းအဋ္ဌိယံပြည့်ရတာအဆက်ဆက်အရာရာကန်စတာအားကောင်းစီရန်เนาะတပတ်တာလုံးအစဉ်ပြေစီရန်ရတရားအနေနဲ့ဆရာကြီးဘယ်လိုလုပ်ရမလဲဆိုရင်တော့မိမိတို့အနေနဲ့ရေမွေးတစ်ခုကိုမိတ်ဆွေအပေါင်းအသင်းအရင်းကိုလက်ဆောင်ပေးပြီးတဲ့အခါမှာကဲငါလိုပဲဟာလာကုံတင်မွေးပါစေလို့ပါဇက်ကနေဆက်ဆက်နောက်တော့ပြောလိုက်เนาะရေမွေးတစ်ခုကိုဥပမာပေါ့မိမိမိတ်ဆွေအပေါင်းအသင်းတယောက်ယောက်ကိုလက်ဆောင်ပေးပြီးညော့ဆရာလိုပဲကုံတင်မွေးပါစေဒီလိုမျိုးပြောလိုက်တဲ့အခါမှာငါလိုပဲကုံတင်မွေးပါစေဒီလိုပြောလိုက်တဲ့အခါဒီရတဲ့ဘက်တာအတွင်းမှာမိတ်ဆွေများတနင်္ဂနွေသားသမီးများအားလုံးအတွက်အဆက်ဆက်အရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါတနင်္ဂနွေသားသမီးတွေကဒီရဲ့ဖေဖော်ဝါရီနောက်ဆုံးအပတ်အတွင်းမှာနော်ဆယ်ရက်တာအတွင်းမှာအကောင်းကြီးရရှိခံစားပြီးတဲ့အခါရှေ့ချောက်လို့အောင်မြင်မှုအပေါင်းတတ်တကူစောင့်သွားစီမှာအသေးချာပဲဖြစ်တယ်။ကဲဆိုတော့တနင်္ဂနွေသားသမီးတွေဆရာငယ်နားဗီဒီယိုမေးကျင်တဲ့ဘက်ဆိုရင်ဆရာငယ်ဟာလာနည်းနည်းအလင်ကားနာများလို့ဆရာတခါတည်းပြောကြားလိုပါတယ်။ဆရာငယ်နားဗီဒီယိုမေးကျင်ရင်09392936 Viber မှာဆက်သွယ်မေးမြန်းနိုင်ပါတယ်နော်။ဒါကြောင့်ဆရာငယ်ကအချားနေရာကနေဘာမှလက်မခံဘူးဆိုတဲ့အကြောင်းနဲ့အခုလို live လွှင့်နေတာဆရာငယ်ရွှေရွှေလေးပါနေအစ်စ်ဆိုတဲ့အကြောင်းပြောရင်ကဲတနင်္ဂနွေသားသမီးတွေအားလုံးဖေဖော်ဝါရီလအတွင်းမှာအောင်မြင်မှုတွေဝေစာပိုင်ဆိုင်လို့ကောင်းချင်းမင်္ဂလာဖျားဖျားတုဒ္ဒအရင်အလီလီပိုင်ဆိုင်ပါစေကြောင်းစီအခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟော်လန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာ23ဖေဖော်ဝါရီလ19ရက်နေ့ကနေ28ရက်နေ့အထိတနင်္ဂနွေသားသမီးတွေအနေနဲ့เนาะဟုတ်လားအဆက်ဆက်အရာရာဖြစ်တည်တတ်သောကံကြမ္မာခေါ်စရဟာဆိုရင်တော့တနင်္ဂနွေသားသမီးတွေကလက်ရှိကာလမှာလုပ်ငန်းနဲ့ပတ်သက်လို့ဖြစ်စေမိမိဖြစ်ရှင်တဲ့အရာနဲ့ပတ်သက်လို့เนาะငွေကြေးနဲ့ပတ်သက်လို့ဖြစ်စေလုပ်ငန်းနဲ့ပတ်သက်လို့ဖြစ်စေငွေအဆက်ဆက်အရာရာမှာကိုကဟုတ်လားမိမိဖြစ်ရှင်တဲ့အရာကိုစိတ်တိုင်းမကြတော့ကာလမျိုးဟောကိုကလှုပ်ပေးတော့နေရာပေးခြင်းမခံရတာမျိုးတွေကြုံရတတ်တယ်နော်အထူးသဖြင့်နော်လုပ်ငန်းဆောင်တာကိစ္စတွေလုပ်တဲ့အခါမှာမိသွားတာမျိုးတွေနော်တတိမိသွားတာမျိုးတွေနော်ဟုတ်လားဟိုခရီးသွားဖို့ကိစ္စရက်ချင်းစုထားတဲ့ကိစ္စတွေမှာဟောမိသွားတာမျိုးပစ္စည်းတွေအထားမှားတာမျိုးတွေနော်ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်မိမိတို့ရဲ့စိတ်ထဲမှာတင်းလာတာသမီးတွေကခရီးထွက်ရှင်နေတယ်နော်မိမိတို့အနေနဲ့ခကြီးတစ်ခုကိုထွက်ရှင်နေတော့ကာလာခကြီးထွက်ရှင်တဲ့စိတ်ဆန္ဒတွေပေါ်နေတဲ့အတွက်နော်တနင်္လာသားသမီးတွေအနေနဲ့ခကြီးသွားကိစ္စတွေနဲ့ပတ်သက်လာတဲ့အခါမှာတော့နော်ဟုတ်လားဟိုမိမိတို့သွားရှင်တဲ့နေရာမျိုးပေါ့နော်ခကြီးကိစ္စဥပမာပေါ့အဲဆရာတို့စိုးမြုံမှာဆိုနောက်တာနော်ဆိုတော့ခကြီးသွားရှင်တဲ့ဥပမာပေါ့ကိုကဒီမှာလုပ်ငန်းမှမပြောရှင်လို့ဒီကနေ့ခကြီးသွားရှင်တာမျိုးလေးတွေအနည်းငယ်လေးဟုတ်လားကြံ့ကြာဟန်တားပြီးတော့ဟိုလက်ရှိမှာမပြောမချွင်ဖြစ်နေတတ်သောကာလဖြစ်တယ်အမှန်ပဲတဲ့ကျေးဇူးတင်ပါတယ်ဆိုတော့ဒါအပြင်တနင်္လာသားသမီးတွေအနေနဲ့နော်ဟုတ်လားဂျမ်းမာကြီးနဲ့ပတ်သက်လာတဲ့အခါဒီရဲ့အပတ်တာအတွင်းမှာဆိုလို့ချင်းတော့လေနဲ့ပတ်သက်တဲ့ကျမ်းမာရေးမျိုးလေးတွေအစာအိမ်ဝမ်းမိုက်စီလေဘူးလေထတာမျိုးတွေလေနဲ့ပတ်သက်သောဝါရောနဲ့ပတ်သက်ရင်အာနယ်တော့ကြောက်အထူးဂယုဆိုင်စင်ကြေးရလိုအပ်ပါတယ်ဒီနေရာမှာအသက်40နဲ့အထက်အမျိုးသမီးတွေပုံမှုဂယုဆိုင်စင်ကြေးရလိုအပ်ပါတယ်အမျိုးသမီးအသွေးသားနဲ့ပတ်သက်တာမျိုးတွေနော်ဂယုဆိုင်ပုံမှုစင်ကြေးဖို့လိုအပ်ပါတယ်ခင်ဗျာနော်ဒါအပြင်ငွေကြေးကံနဲ့ပတ်သက်လာတဲ့အခါဟုတ်လားငွေကြေးကံနဲ့ပတ်သက်ရင်ဖြစ်နိုင်လို့ရှိရင်အတက်နိုင်ဆုံးနော်ဟုတ်လားဟိုဂျေယဝုန်းပြောဆိုလောက်ကင်တာမျိုးတန်စိတ်ရှည်တိခံပြီးလောက်ကင်စီလိုတယ်เนาะလက်လွန်ထားတဲ့ငွေကြီးတွေပြန်ရနိုင်တယ်တိုးတော့တခါထပ်ပူပြီးကိုကငကုကတာပုံမူစူးစမ်းလုံးလာပြုတ်ပေါ်စိတ်ချဖို့တော့လိုအပ်ပါတယ်ဒါအပြင်ငွေကြီးနဲ့ပတ်သက်လာတဲ့အခါမိသားစုကြောင့်ဒါသမီးကြောင့်အိမ်အောင်ဘက်ကြောင့်ငွေတွေလုံငနေရင်ငနေဝင်လာနိုင်ပါသေးတယ်ငွေကြီးကံနဲ့ပတ်သက်ရင်เนาะဟုတ်လားကန်စတာအားကောင်းစေတဲ့အတွက်ဟောထီးလို့เนาะဒါမျိုးတွေကန်ဆန်းကျင်တပါဆိုရင်စမ်းလို့အားကောင်းတော့ကာလာငွေကြီးကံအထောက်အပံ့များစွာရရှိမဲ့ကာလာပိုင်ရှားဖြစ်ပါတယ်ကျေးဇူးပါတယ်ဆရာတဲ့အမှန်ကြီးတဲ့ကျေးဇူးပါเนาะမှန်လိုက်တာလေကျေးဇူးတင်ပါတယ်ခင်ဗျာเนาะဆိုတော့ဒါအပြင်နောက်တစ်ခုကယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါယာလူလုပ်ငန်းကိုင်ငန်းပြောင်းရွှေ့ရတတ်ပါတယ်ယာလူတိုးတာမျိုးဖြစ်စီယာလူပြောင်းလာတာမျိုးဖြစ်စီယာလူတက်တာမျိုးလှစားတက်တာမျိုးတွေရရှိနိုင်ပါတယ်အထူးသဖြင့်နိုင်ငံခြားခရီးသွားနေချာပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်ရင်ငကူကထပ်ပို့မှုခြေတိုးလှုပ်ဆောင်တင်ပါတယ်အခွင့်အလမ်းတွေများစွာပေါ်လာတတ်သောကာလပိုင်းခြားဖြစ်ပါတယ်သို့တော့ဒီရဲ့ပတ်တာအပြင်မှာအပေါင်းအသင်းလူယုံဂယုဆိုင်စင်ကြင်ပေးရလိုအပ်ပါတယ်အပေါင်းအသင်းနဲ့ပတ်သက်လို့ငွေကုန်ကြေးကျများတာမျိုးငွေကြေးအလိမ်ခံရတာမျိုးရွှေပတ်စံတန်ဖိုးကြီးတဲ့အရာတွေပျောက်ချတာမျိုးအလိမ်ခံရတာမျိုးအလဲခက်ပြားခံရတာမျိုးတွေဖြစ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးပါအထူးသဖြင့်เนาะမိမိတို့အနေနဲ့ဒီလအတွင်းမှာတနင်္လာနေ့လူငယ်တွေအရှိရေးမှာဆိုလို့ရှိရင်တော့မိမိတို့ရဲ့ချစ်သူဟာလာရည်စားတွေနဲ့ပတ်သက်လို့နားလည်မှုတော်တော်လေးကိုလွဲမှားပြီးတဲ့အခါပြဿနာရှိတဲ့နေဖြစ်ရတာမျိုးတွေတယောက်နဲ့တယောက်တန်တရားမျက်စိတွေနဲ့အပြက်ပြက်နဲ့တွေးထွက်တာမျိုးတွေဖြစ်တတ်တဲ့အတွက်เนาะတမီးရည်စားတွေအနေနဲ့ကတော့ကယူဆိုင်ပြီးတော့နားလည်မှုချီချစ်စားဖို့လူအကြောင်းနဲ့အခက်မသိရင်အကောင်းဆုံးကနေအဆိုးဆုံးနေဒီကိုရရှိသွားနိုင်တဲ့အကြောင်းနဲ့အရှိရေးကတော့ပုံမှုကယူဆိုင်စင်ကျင်တင်ကြောင်းဆန်နိုက်ကြော်ခံရနိုင်ကြောင်းကယူဆိုင်စင်ကျင်ဖို့လူအကြောင်းနဲ့မိမိတို့ရဲ့အရှိရေးမှာအဆင်မပြေရင်တယောက်က
เนี่ยเนี่ยก็เสียอ๋อเสียมากลิ่บไปชิดเสียจีซาจองนี่ไปตีมาเนาะตลอดพอแสดงจองเสียเปียวบ่แม่เนาะเตี่ยวก็เตี้ยนตะผักก็ช่อไปบ่ตะผักก็เตี้ยนตะผักก็ไม่ช่อเว้ยเนี่ยเต็มมาล่ะอ่ะเปียอินไซด์วีกว่าตั๋วตะเดกาละผิดแต่ตั๋วสินเนี่ยไปบ่หลัวบ่เลยลุงเหรอชิชิมาชิดตุยีซาเหมี่ยวเล่นตองตาทาราแท้ปู่หมูจั่นจาตั๋วနိုင်แต่ตั๋วဟောမိမိတို့နေเนี่ยယာယီဖူးစားတွေပေါ်လာမျိုးတွေเนาะမိမိပြောမယ်ပြောမယ
ကျွေးဝင်တာမကောင်းပါဘူး no cuy lu le le asalnya dia yang lu wena aneh sih dia tuh kayu saya senjeng biar lu apa nih no si nacong ni nyuwat dong makai kau mulu suri ada abu deh gua kodeng ama abu deh gua set datang cak lu yang mau dobu lu be biar lu deh tapi lu yang kau milih kah mimi ni nih ngaji kan ni tengok canggah tuh ada mewi malu apa nih biar tanah sih dia mida suh nalar mulu ada mewi ah mida suh tuh dia ucap mai makau nama mewi tigo si tuan ini tuh lu yang mau cang siaga terlalu macam lu pada kami ha aduh tuh ni เสียจําไปหลุบาเลยตะเนลาตะตะมีเนี่ยเนาะดีเยลาด้วยมามิมิโดอนี่เนี่ยกูโกไรงก็ขยี้ถั่วตากาวหมูสิดอกกาลาဖြစ်ပါတယ်ဒါအပြင်စပ်ပစ္စည်းเนี่ยပတ်သက်တာတွေကိုပိုင်လုပ်ငန်းတွေစတင်လုပ်လို့တဲ့အလုပ်တွေအကျိုးပေးပါတယ်เนาะဘာသာရေးကိစ္စတွေဘာသာရေးစောင့်တာကိစ္စတွေအများနဲ့ပတ်သက်တာတွေမိမိရဲ့အတွေးအခေါ်အကြံအစီကိုချပြရအကောင်းဆုံးကာလဖြစ်တဲ့အတွက်ဒီအပတ်တာအတွင်းမှာလုပ်ငန်းမိမိအထင်အမြ
ပြုတ်လာတာမျိုးလေးတွေကြုံလာပါလိမ့်မယ်လက်စစ်ပစ္စည်းတွေအိမ်နံပရိဘောကတွေအိမ်နံပရိဘောကပစ္စည်းတွေဝင်လာတက်တဲ့ကာလဖြစ်တယ်ငကုကအမွေကိစ္စတွေအမှုကိစ္စတွေဖြစ်နေတာမျိုးတွေဆိုလို့ချင်းကိုကအားသာကောင်းမွန်နိုင်လွန်ပြုရပြောဆိုလုပ်ကြရင်ခြေတူးဆောင်ရွက်ရတဲ့တဲ့အိမ်နံပဲရတူတူချာချာဟာအိမ်နံပဲနဲ့ဆက်ဆက်ပြီးတော့ငွေကြေးကန်နေအကောင်စီတဲ့အတွက်လင်ယောက်ချားနဲ့ပတ်သက်လို
ဒီလိုမျိုးဂျီလေးတွေတော့ဝင်လာတက်တဲ့အတွက်ခရီးဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်တို့တော့တနင်္လာသာသမီတရားဒီရဲ့အပတ်တာအတွင်းမှာဆိုရင်မပြင်းစင်မလှခြင်းဆရာတို့ကြတော့အော်တို့လာတော့เนาะဆိုတော့ဒီတို့တော့မိမိတို့အနေနဲ့ဟိုမပြင်းစင်မလှခြင်းမတခြင်းမရှိခြင်းမလင်းကျင်တော့ကာလမျိုးเนาะဟုတ်လား ဒီလိုမျိုးဂျီလေးတွေတော့ဝင်လာတက်တဲ့အတွက်ဂယုဆိုင်စင်ကြင်တတိထားရန်လိုအပ်ပေတယ်။ဒါသမီးကိစ္စတွေစဉ်းကြရတတ်တယ်။ဒါသမီးတော့ကဘေးတက်တယ်ဂယုဆိုင်စင်ကြင်ပေးပါနော်။ဒါသမီးတွေကြောင့်ဝေကုန်ကြကြများရတာမျိုးတွေအပေါင်းအသင်းလူပေါင်းမိတ်ဆွေမားရတာမျိုးတွေကြုံရတတ်တယ်။မိမိပါဝင်ကြမှာရှိတဲ့ဆွေမျိုးသားချင်းမကင်းမကင်းလေးတွေနဲ့အနှဲငယ်လေးအခြေအတင်ပူပေါက်ကြတတ်တာတော့စင်ကြင်
no, hala, ye ji sheng so kai sa ri chi do saung ya da myu sat du kai sa ri sa taw kon long ngan ni no a chu pe de no da jaw ma lo a chi do lou saung ya kaung daw kala pai sha phit pi do mimi lo ye sait a jan a si de de ma lu jin tan jin daw ba la yi kai sa saung da ni man da mya ko a thait tan win mo a kaung si daw kala pat da myu phit de ba de khmyar no da a bian sat sa ya ya no hala ho mimi lo a ni ne a sin pi aung myin se yan twat ja sa pri da tamit de ne twae phat lou da myu de do ma ho tanin kon ni da tamit de ne twae phat lou da myu de a chu pe ba de a chu pe de hala ဟိုအရာဟာဆိုလို့ရှိရင်တော့အနောက်စုစုအရာတရားမိမိတို့ကကံကောင်းခြင်းနဲ့အာတာခြင်းနဲ့ရရှိစေမှာတေချာပဲဖြစ်ပြီးတော့ခါနေဝေးကမိတ်ဆွေတွေဆရာသမားတွေအကြီးအကဲတွေတပည့်လက်သားတွေရဲ့အကူအညီအထောက်အပံ့တွေရရှိစေမှာတေချာပဲဖြစ်တယ်အဆက်ဆက်ရရအကျိုးပေးသောအရာအနေနဲ့အစိမ်းရောင်အနီရောင်ပြီးတဲ့အခါဟလာမိုးပြာရောင်တွေဟာမိမိတို့ကကံကောင်းခြင်းရဲ့အထောက်အပံ့တွေရရှိစေမှာတေချာပဲဖြစ်ပြီးတော့အကျိုးပေးတဲ့ကဏ္ဍအခရာတွေဟာဆိုရင်တော့တိကဏ္ဍခုနှစ်ကဏ္ဍ
ငါကနဲ့ဟာမိမိရဲ့ကန္တရရဲ့အထောက်ပံ့ကိုရရှိစေမှာအစီအကြပဲဖြစ်တယ်အကျိုးပေးတဲ့ဟာလာဟိုမိသားတွေတွဲလုပ်တဲ့နဲ့မိသားတွေဟာလာကန္တန်းတွေအကြောင်းနေအဆတ်အယယာကိုမိမိတို့အနေနဲ့ဟာလာအကျိုးပေးတဲ့ဒီလိုပေါ့ကန္တန်းဆိုတော့ဆရာကြီးဘယ်လိုတော့မှမလုပ်ကျွန်တော်ကနှလုံးဒီဒီ 3မှာစတင်တာမျိုးတွေเนาะဟုတ်ငါကနဲ့ငါအကျိုးပေးတယ်ဆိုတော့တဏှာကြီးဆန်းငါးမိနစ်မှာစတင်တာမျိုးတွေပေါ့ဒီလိုမျိုးတွေအတိတ်နမိတ်အခါယူပြီးလှုပ်ဆောင်မှုဆရာကတခါလေးထပ်လောက်ပြောကြားလို့တယ်လုံးဝစင်ကြင်ပေးရမယ်တဏှာကြီးရဲ့အထောက်ပံ့တွေကိုအားနည်းစေပြီးတော့မိမိကိုတော့ကပေးစေတဲ့နေသားကတော့တောက်ကြတာသမီးတွေဖြစ်ပါလေခင်ဗျာเนาะတောက်ကြတာသမီးတွေကိုဘီယူဆိုင်စင်ကြင်ပေးရမယ်ပြီးတဲ့
ဟုတ်လားမိမိတို့အနေနဲ့ခုနှစ်ရာသားခုနှစ်ရာသားသမီးအပေါင်းကိုရည်စုလို့ရည်စုလို့နော်ခုနှစ်ရာသားခုနှစ်ရာသားသမီးအပေါင်းကိုရည်စုလို့မေတ္တာလေးပြုပြီးတဲ့အခါအော်ခုနှစ်ရာသားခုနှစ်ရာသားသမီးအပေါင်းဟုတ်လားကျမ်းမှာချမ်းသာပါစေဆိုတဲ့အာယုံလေးပြုမေတ္တာထောက်ပံ့လာလေးပို့ပြီးတော့လိုရာမှုနှာခေါင်းနှံမြတ်တွေကိုမေတ္တာဝေကိုကစားနိုင်အိမ်ဆောင်နှံတွေကိုစိတ်ထဲကနေဖြစ်ဖြစ်နှုတ်က
ตอกจันเนี่ยสนิทอยู่ลงยาละอยู่ญาบาเลยครับเนี่ยเลมยาဖြစ်ပါတယ်เนาะဆိုတော့အဆက်ဆက်ရရအစင်ပြီးအောင်မြင်စေရအတွက်မိမိတို့အနေနဲ့เนาะဟုတ်လားအတိတ်ထံဝင်ခြင်းနဲ့သူတွေအနေနဲ့အတိတ်ထံကတော့เนาะမိမိတို့ရဲ့အကျန်းစီအထမြောက်အောင်မြင်စေရအတွက်ဂုံတော်ကိုးပါးတွေကမှာတဘာပါးကိုမိမိတို့နှစ်တက်ရဂုံတော်ကိုးပါးတစ်ခုခုတွေကမှာတဘာပါးကိုစိတ်ပတိတနေ့ကို၄ပတ်နှုန်းနဲ့เนาะ၄ပတ်နှု
ဒီလိုဒါနာလေးရှာတာမျိုးမဟုတ်ပြီးပါလေကျွေးတာမျိုးဒီလိုမျိုးအဲ့လိုဒါနာတစ်ခုခုကိုလုပ်ပြီးတဲ့အခါမှာမိမိစိတ်ထဲမှာအစဉ်ပြီးအောင်မြင်စေရအတွက်လက်ခုပ်လှဝါတီးပြီးဆူတောင်းရပါမယ် ဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းရရှိမယ်ပေါ့ကဲခလေးဒီကိုမှုံကျွေးရမျိုးပေးပြီးတဲ့အခါကဲဟောလာငါကိုယ့်ရဲ့စိတ်ထဲမှာပဲဖြစ်ဖြစ်ပေါ့နော်ဟိုပါဇက်ကလည်းနှုတ်ကနေပဲဖြစ်ဖြစ်နော်ဥပမာပေါ့ဆရာငယ်လိုရုပ်ချောပါစေဆိုဒီလိုမျိုးလက်ခုပ်တီးပြီးဆူတောင်းတာမျိုးဖြစ်စီဖြစ်စေအဲဒီလိုမျိုးပေါ့မိမိတို့လိုရာကိစ္စအဝဝကောင်းကျိုးလိုရာဝဝကိုပြုမှုဆောင်ရွက်
ဖြစ်ပါတယ်။ကဲအင်္ဂါသသမိတွေလည်းရောက်ရှိလာပါပြီခင်ဗျာ။အင်္ဂါသသမိတွေနေနဲ့ဒီရက်ဟလာဇာတို့ဖေဖော်ဝါရီလ2024အတုံးဖေဖော်ဝါရီလ19ရက်နေ့ရက်နေ့အထိဆယ်ရက်တာကန်စတာကန်ကြမ္မာဟောစရဟာဆိုရင်တော့အင်္ဂါတွေရဒီရက်အပတ်တာအတွင်းမှာမိမိတို့အနေနဲ့နော်ဟိုစိုးရိမ်ကြောင်ကြစရာဟလာငကူကမိမိအပြင်စိုးရိမ်ကြောင်ကြစရာရှိစေပါမလို့လက်ရှိကာလမှာအဘူတော်ကတွေအင်းညာအင်းငိမ့်မဲ
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
ตาตมิโลจินเนี่ยเองกาตาตมิดิเลสิอัปปัตตาหานิสัยอาพงจีจองตมะโห Nyambing koko bin apin jiji tapi mata tami su daun ye ta su panga ta la yara na tami la piu kenyari yashi na ina pada pide doa jeje wongone ta tami daun su lai ba no hala ta bin na luku ga jema ina pada la ria kamaro a tu tapi tu itu ta chi da tu bi shi ka tu ta chi da tu bi bim sai sen jemi ya lu apa ne tu ane pada de a yari ta pong ne pada to jema yiri ku sa yoga a yibi ane pada la riro diye a pada doa ma pungu bim sai sen jemi ma re a tu tapi Siaga tak biro malu baris ya asuri gue yang biro bami.
ဒီမိတို့အနေနဲ့အင်္ဂါသားသမီးတွေဒီရက်အပတ်တာအတွင်းမှာဆွေမျိုးသားချင်းနေစိတ်တော့ကပေးတတ်ပါတယ်ဆွေမျိုးသားချင်းနေနှစ်ပတ်သက်လာတဲ့အခါဟုတ်လားအကြံစီအတွေးခေါ်တွေကိုဖွင့်ချပြောဆိုဖို့မတင်ဘူးအိမ်လူကြီးကိစ္စတွေချစ်တိုးဆောင်ရွက်ရန်ဒီရက်လာအတွင်းမှာအကျိုးမပေးပါဘူးเนาะအကျိုးတပင်အလူအတန်းဘာသာရေးဆိုင်ရာကိစ္စတွေမှာအားနည်းစီတဲ့အတွက်ကြံ့ကြာခက်ခဲပြပလာညံ့များလာတတ်တဲ့
ဟာဟာမိရတော့ကံကောင်းခြင်းနဲ့တိုးတက်ခြင်းတွေရရှိလာနိုင်ပါတယ်ခင်ဗျာအတားကြောင့်ကိုယူဆိုင်ပြီးတော့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်အဲ့ဒီလိုဆိုင်မျိုးတက်ခြင်းနဲ့တက်ပေါ့တိုးတော့ဆရာငယ်တက်ခိုင်းတော့မလုပ်ဘူးလိုအပ်ပါတယ်เนาะဆိုတော့ဒါပြင်နောက်တစ်ခုကဟိုအထူးသဖြင့်အရေးကြီးတဲ့ကျမ်းမာရေးနဲ့ပတ်သက်ပြီး ဆုံးဖြတ်ချက်တွေတူတော့တိုင်းဆုံးဖြတ်ရတဲ့ကိစ္စတွေကိုတော့ဆရာငယ်အကြံပေးလို့တယ်အနယ်လေးနည်းနည်းလေးဟုတ်လားဟိုဘယ်လိုပြောမလဲတရားလေးရွေးချယ်ဆုံးဖြတ်သုံးသပ်ပြီးတော့လှုပ်ဆောင်စေလို့ကျောင်းဆရာကထပ်လောက်အကြံပေးလို့တယ်ဒီနေရာမှာအင်္ဂါတွေဂယုဆိုင်စင်ကြင်ပေးပါလူငွေရေကိစ္စပြဿနာရှုပ်ဆွဆွဲခံရတတ်တာမျိုးတွေရိုးစုတ်ခံရတာမျိုးတွေကြုံရတတ်တယ်တခိုးခိုးခံရတတ်တယ်เนาะပ
ဒီလိုမျိုးအချိုးပေးတယ်ဆိုတော့အချိုးပေးတဲ့အရာမျိုးတွေဟုတ်လားဟိုဒီလိုတွေခဲ့ဦးအိမ်ရှမ်းမီလုပ်ငန်းတွေအချိုးပေးပါတယ်ဒါပြင်ဟုတ်လားအစအဦးလုပ်ငန်းတွေဦးအိမ်ရှမ်းမီလုပ်ငန်းတွေအစအဦးလုပ်ငန်းတွေဦးအိမ်ရှမ်းမီလုပ်ငန်းတွေအချိုးပေးတယ်เนาะအာမခံကိစ္စတွေเนาะအချိုးပေးပါတယ်เนาะဒါပြင်ဟုတ်လားလုပ်ငန်းကိုင်ငံတွေပတ်သက်လို့ချစ်တူလောက်ဆောင်ရန်ကာလအကောင်းဆုံးကာ
Sorry ba. Aku dah. Oi, chami long ngan ni ajo pi ba de. No da bian na khu ga, ho u si u saung lou da myu de, che to lou saung da myu de ajo pi de. Ngwe ji kai sa ne patat yin su ji asu che ya ne patat lou ajo pi ba de no. Da bian hala, ala gung pisi de ala ba yi ya myu de ajo pi de. A the a lay thi thi phana online shop, asa shi da de ne patat lou ajo pi daw kala apai cha phit pi de kha. Mimi do ni ne no. Hala. Lat shi ma, a pyo so ne patat da de sat du long ngan ni sa chu long ngan ni san si si sa sa taw gung sai pyo yi long ngan ni ajo pi ku tan yaung wei long ngan ni ajo pi pi lo po mu a kaung si ba de. Da ba mae Amanabane, Anada de Sika, Inga Tatamidi, Mimigo, Sek Toka, Nola, Sek Toka, Baby, or Janja, and as he did to Anabdaha, Kapa, that is where Jansiaka Talon, a Jambi, Luba, like mea. No, not a shan in it. Can you go along in a patala reca? Nanelli, Saint Jambi, and Luba Bane, no? Can you go up his anne patalo, Maluape, Matwasi, Lubo, no? Saint Jabari, Miha, and Oba no Mia, and Yasu, and I do in Novan Lari, Sondi, no, and I'm Molin Yabi, Tudo. ลาပြီးတော့ပဲကျေးဇူးတင်နေလာပါပြီเนาะဆိုတော့ဆိုတော့ဖုံးအားသွင်းလို့ရအောင်เนาะကဲဆိုတော့ဆက်ပြောအောင်ဆရာတို့အခုတစ်ပြင်အင်္ဂါသားသမီးအမျိုးသားတွေအတူပြုဆိုင်စင်နေပြီပါအမျိုးသမီးကိစ္စတွေမိန်းမကိစ္စတွေရိုးစွတ်ဆွဆွဲခံရတာမျိုးတွေဖြစ်တတ်တဲ့အတွက်ဟောငါကချီစောလက်စောရှိတဲ့သူတွေလက်ရှိကာလမှာချိန်ချိန်လက်ညင်အောင်ထိန်းထားတာတော့ပုံမအားကောင်းအားသာစီတဲ့ကာလပိုင်းရှားဖြစ်ပါတယ်เนาะဟ
ตัวเนี่ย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 เนี
ပြောလာတတ်ကြောင့်ဆရာကထပ်လောက်မှကြာလိုပါလေကယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါလေဟုတ်ကဲ့ပါဆရာငင်းနှမဆိုခွန်ကိုတုံညာနှစ်ကိုတုံညာလေးတခြားပိုက်ပါမှာဆက်သွယ်ပြီးပါခင်ဗျာနော်ကျေးဇူးတင်ပါတယ်နောက်ကအနုပညာလုပ်ငန်းတွေဝသနာပါတဲ့သူတွေအစိုးအကပကြီးပပုဘေးခင်ဗေဒစံကြံတုခုမှနဲ့ပတ်သက်တာမျိုးတွေတယုံဆောင်နေတာမျိုးတွေမော်တယ်ဒီအစရှိတယ်ဟာအနုပညာတုခုမှတပင်းဆိုင်ရာတွေ
pinya ya go atong cha go lu a ba le khmyar nago ga nago ga hala ho lat lon tha de ngwe ji le pyan le taung su ba a sin bi ba me naingan ja khyi twa ne patat lu chin passport longan visa longan ni ne patat la de a kha mimi ro a ni ne mimi ro ye nyi a ko maung dama mi ta su win ta u ta yak go a ku ni taung na myo ha po mu a ta kaung mon pi lo kan da ya ye a thauk pan ni ya shi sin ma a te ja be phit de a sat a twe mait swi a haung ni hala a sat a twe haung ni da be haung ni ta ta mi ni ye
ngui chi kan a thau pan ni ya shi pi lo ngui kan a kaung la si ma a tei ja bae phit de no da a pyin naw de chat ka a ya ya aung mi a sin pi to tat si ya lo nga lo ya mu pyu mu saung ya dai ma no tanin kun ni ta tami de ne twet phat lut da myu in ga ta tami de ne twet phat in ga chin twet phat lut da myu de ha kan ya ye a thau pan ko ya shi si ba de sa taw kon lo nga sat tu lo nga ni a ya ya a chu pi de a mya ne patat da ri sona si ya ho kae de lo bo tanin kun ni de lo bo ba da yi sai ga kaisa de ko lo tadi tha pyu mu saung ya yan lo at ba de da a pyin naw de khu ka a ya ya sin pi aung mi si ya lo nga ရရရှင်ပြီးအောင်မြင်စေရန်အတွက်အကျိုးပေးတဲ့အကြောင်းလေးနေနဲ့ဆိုရင်တော့ခဲရောင်လေးအစိမ်းရောင်လေးအနီရောင်လေးဟာမိမိရဲ့ကန်းစားတာအားကောင်းစေပြီးအကျိုးပေးတဲ့ကဏ္ဍအခရာလေးနေနဲ့ရှစ်ကဏ္ဍကိုကဏ္ဍနှစ်ကဏ္ဍတွေဟာမိမိကအာသာကောင်းမှုစေတာအတိအကျပဲဖြစ်တယ်လိုရာမှုပြုမှုဆောင်ရွက်အတိုင်းမှာเนาะလိုရာမှုစုပြုမှုဆောင်ရွက်အတိုင်းမှာမိမိတို့အနေနဲ့เนาะဟိုအရေးကြီးတာကဘာလဲဆိုတော
along udang besar ni, time biji mah, along besar ni pada ini, ingatlah ya, biji saya sendiri ya, luar apa ini, kau bantu saya mimpi ada show ni, so, sasa ya, awam ini sendiri tuh dasi yang tua, luar aku bimu sahaja time mah, sendiri awam ini ya, mimpi doya, lapo wama, hala, lapo wama, amu ini nanda supian biji aku, amu ini nanda supian, tapi dia aku mimpi doya ni, mimpi ya, enye, hala, enye wimpau mah, amu ini nanda supian. Supian bilah kan, mimi lo ni na mimi ye, enji gua, amui nanda supian bilah tua apa, lo yang mubi mulai mah, lapa waye, en apa waye, enji ye mah, halah amui nanda supian bilah, asin bilah, jisubi tua ye, awam ni jenah dua tajen ni, yasi sih mati jahbe pshade, kayu saya senje bilah meja karo, miao susu ya dekoh senje bilah, no, malu aye, jiruin kiri na pada ye, handa, jangan ada dua, kayu saya senje bilah, lo apa ni sura jang siapa terlau, biar jalur de, naraku ga, kayu saya senje bilah me ayau ni ni ne atah ayau. Mubia yang senjeng bego lupa pare. Ayah ayah senjeng awam ni senjeng tu ada ikan ni ni suino tu kan dapat di tonya. Oh, tadi cawapan lo tonya di ada ikan mubia yang awam ni jenah dua dasi ni yasih si mati jawab je deh. Asas ayah ayah awam ni jenah dua dasi ni alih dia yasih si bodoh. Ingat ada tu mili ni dia terpakar dengan awam ni senjeng senjeng lu ngah. Jenah ni ni solusinya no. Mimi lo ni ni no, hala. Ata cido tu no, ata cido tu. Tapi dia kah mimi tak ata ngedo tu mimi tak. Ata jual tu pi dah tu, itu lupa. Ata cido tu, ata ngai dah tu, ata jual tu, di lo mew tu, amew tami maya mana. Ata cido amew tami, ata ngai amew tami, ata jual amew tami, tahu ugu. Tanya saya mahu yang na, no, tanya saya mahu yang na, tanya cha, tanya saya mahu tu je na. Di ni ata cido tu jual, nak jaga ata ngai dah tu jual, ata nak dia jaga, wow jual, amew tami tahu ugu. Mo, halah, lantai tahu tak tu, lantai di tahu ugu. Hala, cuy bilah kan, mimi ya abu toka ni, asimbi mule bu, awam ni jangan dah heh, susu dong amu, lupa ni, lakamang kalau am kau bilah, kau kau jadi, lidi bu, wisata ya si lama sudah campur ye, siang ni engkau tak mili alung dia people way lah, tu mah, awam ni mule lidi pasai lu, tu dah pia pia kau jadi mengkali pasai masih jang siap, susu dong bilah. Aku nak kata selain nasi yang makan tu, potong dari mana tu, hal yang ini lebih baik, mian selain nasi lebih dua jam, mian lain siapa ni le, lebih ke boleh jual sahaja lebih baik, mian. Boleh buat yang utama mili ni ni. Hala, dia pihau aila, nampak nasi dong pihau aila. Sekolah ni ane biro, lagu nasi siapa ni eti? Hala, saya dah siapa saya kan lagi dulu dia, siapa tak aku mana nasi ngaji dia, no. Sebab, nak dah baca sudah malam, no. Dia apa dah tu mah? Boleh buat yang utama mili ni ni. Hala, sekolah ni ane biro, lagu di pihdi dah tu. Cawang yang sahaja tu kan sama, pasaran ha solusi no. Boleh buat yang utama mili dia apa dah tu mah? Ayah ayah tempo jauh jauh ni jom dia dah. Kacang boleh buat apa dalam media ni nih? Hala, anu punya kisah, longan kisah, online social media ni betul dek kisah muri. No, pasi bapu beri beri saja alaku. Longan awam ni pun biu tuta awam sih. Halu dah nak kisah ni mah? Hala, dia, la dia, la ye, nausong saya dua mah, sa saya ya, tuta awam, pumu, kongjin, kongder ini jozo dek dua. No, la pumu jozo, jongkan ini, pumu biro, nak buka cakap pumu kongmon to, kala kai dia muri siapa nak mian? Sudah, boleh buat apa dalam media ni? Dia apa dah dua mah? Mimi juga sedih mah. Oh, aje tu, akau ni gua duita tapi, asuri gua aje dui bi pupen ni dia tu asik gua handa ni dia. Ubah mah boh, seni ada mimi ni. Atu tapi, oh, gua kau nama malu ada sura gua aje dui kolai damiu ni. Damiu ni jom ni ada. No, tak jangan mimi juga sedih mah. Asuri gua bahagum mah dui ni benar. Gua do or done, songpiabibila, long melu songpiabibie, do or done.
dua time mana dua time, lagu yang awal lupa, no, jiwa jadi sih ni suai lama sih, jauh apa, pada buaya atau demi, awam ini ni dua desi alili, pasai, sima di jawab siapa ni, kamyah, no, so, dah biar nak gua, mimiro ni ni, no, hala, lengan kain ni pada lu, san lu dek ha, pagu bel lu, nenek ni, oh, belum biar mula, akak akak aneh ni, boleh apa ni, tu tu, sejak macam jawab sih tu jauh apa, yang kain, awam ini mula jadi sih mana, ada jawab siapa yang siaga, biar jauh lupa ni, aduh tu biar, cama ini pada lari ha. Sini pada le jamah ini, asli amni le pada le jamah ini mula. Jadi, ka asal dia yang mula ni pada luar, tadi dah bimu saunya yang luar pare. Dah bina rukuk, mimiru ni ne. Makau ni ada bina risong ni ada ikai mula piusa, ada mula jauh. Si awak nak sah, awak nak mula piusa dia doa kayu sah seni bimu luar jang siaga, terang piusa luar pare. Dah bina rukuk, dia pada doa mengujikan ni pada lain. Mimiru ha mengujikan ada kau muzir dia doa piusa lain, awak saunya mula ni apa dah mula piusa doa. Mimiru ni ne mengujikan agam. Tentu soalnya, pumu jaya wong lupa, lalu nara nguji di biarle biasa. No, amian ne pata dari, lengan ne pata dari, nguji ne pata ini, cedu sangat yang dua. Dia lah kang song ne, aten do song lah ne. Kandia ya tau kan, ya si biro, kansan amuri, ti kansan amuri, hala damuri, lupa lupa apa le. Nalaku ba, nguji kan ne pata lah leka, cedu sangat yang ten. Toto tak uti yau teh, kuku yang usi usang bi jaya wong lupa dah. Amian ini satu lengan ni, cuma bi bahu, hala. Oh, satu kong lengan ni gula tadi tak senjanya mabo. Saja ke sari lupa dia ka, hala kayu sari senjanya bi bah. Apa awak sunya pada yang kayu sari senjanya bi bah? Si tenari, wui tenap si tade. Apa awak mada lu song tay tade, kala apa dah mesti tade. Kayu sari senjanya bi yang lu apa de? Dah amian aku ba. Ayah aku si tade masa kene bolare ayam yuri. Dah kene masuk siapa lain de? Mimi ye, si dua tak kena masuk siapa lagi? Mimi ye, jiwa jadi ku handa tuan lain de tuan. Buaya mana sih ayat ini? Jisut mana? No, ala handa tuan lain dia dua kayu saya. Sabi sih, umi mado bahu. Sansi sih, sabi sih, satau ko. Engan ini apa tadi lo? Kayu saya, senyap dia, lu apa le? Dah bi naru ga. Ni ko mana mari? Sektoka emadang bi ramu le. Sui makin miu tajen tatami de sektoka bi tadi dua. Mimi ya pihen le, jiwa cede ko. Kuku lain usi usang bi lo. Pihen awak kong depo ba. Tak udah aku pun bi lo lain. Di jansi dia janja handa kakek tuan lain tojo. Orang buaya udah tadi dia. Pilih lah mata biru, luar jauh ni. Macam di mana pilih ni senarai pun, nukar ni, tu biru ramu ni. Biar tuh dari agensi di luar jauh, agensi malam aku, setiap agensi biru, pilih lah mata. Awam yang mulai bukan sah, luar jauh ni sudah jauh siaga terlalu terlibat luar. Tapi, lengan kainan ni betul lah dia. Lengan tu jauh tu dia, mana luar tak kaili ni, jangan lagi. Atu tapi, tapi latar ni betul yang senjanya biru luar de. Sayang sayang ni betul yang kayu saya senjanya biru luar apa de. Saja kayu sari, sayang kayu sari, asuh saya kayu sari, kayu saya senjanya biru luar apa de. No, dah biar aku buat ni, buat mana mana betul lu senjanya toka jawa ramu ni, suamiu tajen ni betul lu senjanya ramu ni, jangan lagi dua kayu saya senjanya biru luar apa de. Sekarang masak ni boleh lari, tak ni masuk siapa siaga terlalu mana. Dah biar. Suamiu tajen, wujud kayu samiu ni ni betul lu. Kongjam ya ada wujud kaya betul ye. Halan ni buat mana mari cak, mimi ya anak si cak, mimi ya dua tak cak. Wujud kongji jam ya ada. Satu lengan ni, cuma bimu. Wujud mesin ni, wujud sih yang semua lu bersiaga terlalu biar ye. Aku bi ada sih dia, lengan ini ni, kudaan yang wajib dia kupain lengan ni, uzi uzang lupa mula ni, lengan ni pada lu, naku kacang cahan dah ni dia, jadah ni dia, alu dia ku, cedu, lupa sahnya, lupa balik, siapa selu yang lari, akari alu sih yang siapa lupa sholat ini, no, so, jisut mana? U enciami lengan ni aku bi balik, naku kacang sah sih ni tu, u enciami sah lu, kongdo kala pada mula ni, pada ini kisari aku bi ni, amian ni pada dek kisari aku bi ni, mimi engu macam apa? Hala payah sih dia, petu dia, jauh bongdo dia, jauh jauh lada dia, ini macam apa? Mimi ye, mana nung papi awam bi, jisut mana? No, ini macam apa mimi ni ni, payah ziri ni, tulah sen tulah kau ni, ini memang dia kata ini nama jubi lo, no nama jubi ada ni mah, hala, kan sana amu tito amu lawi, ajubi awmi ada si bade, dah biar nak hubah, aju tapi, lumer dia sih mah, tapi jiza ya sih dah bade, hala, nakuga ini nama bibo, hala. Nakuga ini nampu bo senza tui kono ini. Lasi galam masih sa jauh la, hala. Luji miba sisa jauh la biasa bi. Nalua pama dia sih luwe. No ini nampu sisa lata mika lada kaum bari sura jauh siaga. Talang biasa luwe. Aduh tuh pih. Ini nampu ma. In hala. Mimiro ini ne. Bodoh bui jauh tadi dia. Ini nampu ma dia. La aduh ma. Lain jauh jauh. Mui kongji jam ya ramu di. Lain jauh jauh ne patalu seni ya ramu di. Lain jauh jauh ne patalu se anenge toka. Jauh dah ramu di. Tuh dua lain jauh jauh galas ni mian ne patalu se anenge. Ini nampu payah asem abimu di. Se toka abimu di. Wen la nai dia tuah. Wen ni tu deh puro. Pum kau mari. Sumi si bau tu tu. Ani ni dia tu deh. Mati an tu ni mami cangji. Pia dapat. Kau bisa bila. Dah ada nak hubah. Mimi doya dia la aduh ma. Hala. Pipu ayah la ya. Nasi umpet aduh ma. Ayah ayah asem bi awam yang si ya tuah. No, nengah jaga itu adalah nasihat yang penting. Nego kata, pemuju zaba. Atu tapi,
ဟုတ်လားဘယ်လိုပြောမလဲနိုင်ငံခြားခရီးသွားတဲ့ပတ်သက်ရင်ကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးပြောဆိုတာမျိုးတွေဟန်တာကြံကြသွားတတ်တဲ့အတွက်နော်လူကြီးလူပေါင်းအကြီးအကဲမိမိအနေနဲ့အားကိုရတော့ပုံကူတူတယောက်ကိုအကူညီတောင်းတာကဘုံမှုကောင်းမှုအားသာစီတဲ့အကြောင်းပြောတယ်ထို့တူပဲဟုတ်လားအလုံငန်းကိုင်ငန်းနဲ့ပတ်သက်လို့ခရီးထွက်ပြောင်းချွေလိုတဲ့သူတွေအတွက်တော့အနေငယ်လေးသတိထားစေခြင်းခက်ခဲဝေ
ကျိုးပြီးတဲ့ခဏအက်ခရာရင်းနေနဲ့နှစ်ခဏလေးခဏငါးခဏနေရမိမိရကံရရထောက်ခံနေရရှိစီပြီးတဲ့အခါအရှိပဲအရတို့ဒါပြင်တောင်ပဲအရတို့မှာမိမိရကံကောင်းခြင်းတွေရရှိပိုင်ဆိုင်အစီအပြီးအောင်မြင်စေနိုင်တယ်ဒါကြောင့်ဟုတ်လားလူရအမှုပြုမှုဆောင်ရွက်တိုင်းအရေးကြီးတဲ့လုပ်ငန်းတွေအတိုက်အခိုက်အခက်အခဲမရှိအစီအပြီးအောင်မြင်စေရန်လို့ငါမိမိတို့အနေနဲ့ဟုတ်လားမိမိတို့အောင်မြင်စေပြီးတော့ဟုတ်လားလ
ဟာဘာနဲ့ရေးရရလဲဩဇာရွက်ခါဆရာရဲ့နာဩဇာလားဘာဩဇာလုံးဩဇာတိတ်ခမအကြီးမှာဘုတ်အတွက်ဆိုလို့ခြင်းဖြစ်တယ်အတွက်ဩဇာဆိုဘာဩဇာမဆိုရလဲဩဇာရွက်လေးတွေ့ရပုံမှာမိမိရဲ့အမိနာမလေးကိုရေးပြီးတဲ့အခါဟာလားဒီလိုပလတ်စတစ်အိတ်လေးတွေမှာထည့်ပလတ်စတစ်အိတ်လေးတွေမှာမီးပိတ်စရာမလိုဘူးပလတ်စတစ်အိတ်လေးတွေမှာထည့်ပြီးတော့မိမိရဲ့ပတ်စံအိတ်ထဲမှာအိတ်ကတ်ထဲမှာစောင
luar bare. Tapi, hala, aduh senjeng, ibu yang yang ni ni nasuin lo, ada yang lo, jatuh yang lo, kami ni dua senjeng siang ni, nengge cuma naik bare. Aduh bila yang ni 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 awa yang ni, ke yang ni, aduh bila aku, aduh mabila yang ni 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 ada yang ni jatuh yang ni senjeng ibu luar bare. Ni dah ni nasuin lo, engkau dah temui si toka bila bare. Dia hala, siang ni ada mana mesuin ni ni, pada fujau dah temui apa dia lo dia tu nyam ni ni. Sebadi sebiba, saya ame badi garo, no wisa sara teman do, sodo badi ko, tani ko tumpat no ne, no adegan leya didi, Yahudi so cia didi adegan wembe, awam ni jenah duda siang lili yasi semawe, dia dalah dalu, asembi awam ni kan dia ye atau bani yasi siang dua so ino, mimiro ni ne, mimiro ya ema, hala nyeswa piago, no nyeswa piago, no hala tau ikan nakwa lembang desharema, bandesharema, tau ikan nakwa teba, tapi ya kama. No, kau juga di dua bawah. Lepas si sani yang engel di tebio, hala di bawah mana? Tahu juga nak kuat he? Kau juga tema lepas si lina ni sana bido, hala bayat he amno jadi ni ate si sana aku tu bibi tebio aku, mesra bia aku, lubi aku, sudah maga, tu tu caca ne, yang di tebio jiba, akak akak sura, balai sura dia lah, asyik dia awam itu tak cendih, ya si si mesra jang bio ni, bodoh dia aku datang bila alo. Kangkung je, ni mana ya? Mimi sih, ya sih, bayi saya lo, tengah makau pe, ingat ni ko yang najis awak sih, jauh sudah. Aku tengah, nasi yang makan lo, cakap ni dah minyak dia, hodai ni berapa? Kamu ya, selebi nasi yang berapa? Dah yang sih. Nampak nasi tu pun berapa? Ilah sakui yang ni ane, bin nasi sih yang ni aduh mah. Jadi beri dah mili mah, cepat dah tu, khusyuk hasil lo. Mimi lo ni ne, ayah aku dia pernah aduh mah, account tepo awmi awm jual saya, tuh itu awm ane, hal. Account tepo awmi awm jual saya, tapi aku nak buka dah pobi kan ayah ya tahu bannya, tuan tak mui, ya si lapi dia ka. Awmi mu alili gua bayi saya sih mah, dia jawab pade, dah jawab awmi mu, akak. Hala, awam yang mulia, adi apa yang kukurai bawa mudi ni jauh ni, kukurai bawa, hala, kubawa tak yang ni dia dua, kuya jualan naik semua, si galau. Tapi aku awam yang duduk dapik sembih, tuan mah adi jawab pade. Dah jauh, kau mau jualan apa? Jualan dah lau, show mesti busur dia jauh siaga, dalam biar. Jasa abdi dah terbiar ni, mimi tu ya sejema. Asyik ni apa dah lupa si? Mimi tu ya, hala, cedok kendo, enam pun ni apa dah lupa, ni aku ni apa dah lupa si? Sekarang mah, tanah yang pisah ni dah kuli, si ni le, pisah ni le, sudah kalah mula dijong ni ada tuan. Jasa abdi dalam media, lepas mah, mimi tu ya sekarang mah, tanah yang pisah ni, sekarang mah, mati macam aku hulur, siu, si ni balik. Aduh tapi, dia lah abdi mah jasa abdi dalam media, jema ini betul lah dia kama, asyik amnya ni betul dah mula, ajo cakap ni betul dah mula, asal dia kan aku lilang kayak ketongjian naja dah mula, jadi uru ubiang kalah jom pisah dah mula, pisah ni ada, liu sah, senjeng bibu, luar balik. Nalar juga dia pada apa mah, kan? Jasa abdi dalam media ni ni, mujikan ni pada ni, mujin ni pada ni, kau jauh mahup he, kan? Tu mea jauh, yang mahu ni ada pada, mui kongji jauh ni ada deh, ha, mui mui ha, cuan mui ni, alat orang tu ni biar kan, mui lay cuan lay, mui lay cuan lay ni, kan? Anak panas cuyan, daya daya naik tu ni ale, mui mui cuan ni ha, mui lay cuan lay ke tu pilih pada, tu tu mujikan pilih dia dua, no, nenek ni mujik ha, akak akak ramah sih buat, tu tu yang mahu bi mui lay cuan lay ni, ei bau ni pakau. Pelain bangun, pakau dulu, penit atau kalap siapa? Tajau, mujine betai. Oh,
ကျုပ်စိုက်စင်ကြပြီပါအတူတစ်ဖြင့်တော့ညီကောင်မောင်မတွေကြောင့်ဟုတ်လားငွေကုန်ကြီးကြများတတ်ပါတယ်လုပ်ငန်းအပြိုင်ဆိုင်နေငွေကြီးကုန်ကြများတတ်ပါတယ်เนาะဒါအပြင်ဟုတ်လားစိုက်ရန်တရားနဲ့ပတ်သက်တာမျိုးတွေဟုတ်လားဟိုခရုဆိုင်စင်ကြပြီလို့အပ်ပါတယ်စာချုပ်စာနှံကိစ္စတွေမှာပြုမှုပြောဆိုဆောင်ရွက်တဲ့အခါခရုဆိုင်ပါငွေမရှိပါနဲ့ငွေရှိရင်တန်တန်းနဲ့ဖြစ်တတ်ပါတယ်เนาะဒါကြော
ကိုမောင်နှမတွေဆွေမျိုးသားချင်းတွေရဲ့စိတ်တော့ကပေးခြင်းတော်တော်ခံရနိုင်ပါတယ်ယူဆိုင်စင်ပြီးလို့လိုအပ်ပါတယ်ဆိုတဲ့အကြောင်းစရာထားလောက်ပါတယ်စေတနာတွေဝေဒနာဖြစ်တတ်ပါတယ်ဒီဘက်တာဟာကြာစားပေးပြီးတော့စေတနာတွေဝေဒနာဖြစ်တတ်တဲ့အတွက်ကိုယ်နဲ့မဆိုင်တဲ့ကိစ္စတွေမှာနှုတ်ကိုစောင့်စည်းပလတ်စတာပိတ်ထားလို့လိုအကြောင်းစရာကထားလောက်ပြောတယ်စားတော့ကိုလုပ်ငန်းတွေဂရုစိုက်ပေးပါ
ကိုအားနေတော့ကာလဖြစ်တဲ့အတွက်ကိုကဖွင့်ပြောလိုက်ခါမှာစိတ်ကောက်သွားတာမျိုးကြုံတတ်တဲ့အတွက်ဘီယူဆိုင်စင်ကြီးပေးပါထားလောင်းထပ်ပြောလို့လေတမီးဤစားတွေနေနဲ့တုံးနဲ့တုံးတယောက်နဲ့တယောက်တန်ရရစိတ်တွေများနေပြီးတော့တယောက်နဲ့တယောက်ရိုးစွတ်တာမျိုးဆွဆွဲတာမျိုးတွေနဲ့အပြိုင်အဆိုင်နှွေးထွေးမှုကိုမတောင်းတလို့ပြဿနာရှုပြီးပေါ်လာတက်ပြီးတဲ့အခါဘာမှမဟုတ်တဲ့ကိစ္စနဲ့အဆက်အသွယ
Okay, baru besar pilih apa? Pilih utama, jisu dulu deh. No, sudah. Aduh tuh pen. Kau ni ayam yuli ni. Naku bawa wikuan itu enang ini mah. Jasa beli di piala somsi ayam yuli. Tapi kau caya ayam yuli. Enang bayar sejam tadi yang wiji wala ayam yuli. Hala. Enang bayar se. Jaduk tadi ayam yuli. Hala. Jom piala somsi ayam yuli. Jom ada pare. Enang ini pada lulu. Cedu sanggulnya kau mana? Nengah jaga itu ane pada ayam yuli. Pasbo lengan, visa lengan, nesha, nengan jah kaji tua, bata sha, tena asa sih de, kaji tua lalu lu cahmu tema solusi no, pumu ata kaumu tuda aw, sanggah nabi, dunia ni macam tuangku, terlu tuan tau aw mema, ati jah bepi de tuan, cido lu sanggah, kaum biro, lu visa ni kaji tua damu, nengan jah kaji tua damu de, bata sha aku ni de, jah si biro, aw mema asimi, lain macam ya no, siapa je lain cora de, siapa cerai ni de cora mungkin, so, nak kuba. Tu sih siapa? Tatum ini ya, si cantik si hari. Tatum ini ya, senbi muda. Tatum ini ya, punya ayi jang pisi. Jang yang muda orang ni, tatum ini enam belas. Hala, tatum ini jang sui muda jen ni jang. Atau aku ni, wanda si ada ni ni ni, ya si zebi ya ha. Semua bida tu ni, kui ni, sun ni. Macam ni ada punya ada kai di, biasa ada kai kan ya ha. Macam ni ada nama ini mati, mati ada dua, tadi tapi dua balik. Long nama jarum ha. Mimi ko mana lu ada kai di, awi ko luin tua tua am, lu dia tu ni, si ni poni. Barai, dah jauh. Kau juga saya senyap bi. Do, tadi dah piumu, sanggah yang luar barai kami. Sudah, nak kuga. Jasa beri dalam media, Asia media, Saudari, Jauhari, Wairari, Biaunari, Jopi barai. No, dah bi. Atau LTT puna online show ni betul lah dekah. Asimbi awamnya bi do, situ luar sanggah luar barai. Atau LTT longan ni Jopi barai. Dalam media, Yasi naik barai. Dalam media, nak kuga melayan tu ni. Dalam media, kangkau bi do. Dalam media, Yasi sih mah. Atau jauh pun sedar dua, mimi do ni nasi ajar. Hala, asim dewa, pelu dia, tatami kisah asim pelu mulai bu, jizu terbesar bi, tangsu juga, awamnya jenah dua dasi ni alili, paisai sih ma, adi jawab sih de. Nengah jadi, pipa, nengah jahkan ni, mui dia long yang wenara mui tipa utalu, kang kong si dia dua, tasui u, tangla utalu, jalan apung saikan he, cuma utalu mui cuma terdek dua, kang sada sanksi lupa de. Di ne betanya di ni ada long biar sendiri de, luaran macam ni mikong ah, daya ma, sese u ya gay nunda ba, tipa utkan si de lah, lusi aku macam apa. Ti tu dah lah sulo, dongsi aja muka biang tu. Ti mah tu yang le, ti mah bau no. Tali terlalu biar dulu. Enam beri boga ni, buang lada de. Lasi biasi ni patah lo, buang lada balai no. Nagoga, ala jarum lo ngan kainan ni patah lo. Jarum mah tu de, jasa beri tadi milih. Jarum dua naik malai kami ya, jarum tiga naik malai. Tajau, cedul lo sang sang biar ya, agam sopir de. Asau lo ngan ni, satu lagi lo ngan ni, kami ane patah, ateh apa, asu apa ane patah lo, acu bi balai. Pada ini kai sari, aluan ane, tanari, piat de, tingsau, cangsau, lada. Mengapa akar opi ni, alam sasa ayah, awam ini jenis tuh dah jenis, ya si, paisai sih, anu bilang lengan ni. Mui jenis apa tadi? Kau jauh mahupe, tu dah baca mui kongsi cha. Mia ramu, engkisa, midasu kisa, sabisi kisa, sajo kisa, abiosu kisa ni jauh mui kongsi cha. Mia ya tadi tuan, mui jenis apa tadi? No malung sih bune, mui jenis apa tadi? Jua mabio bune. Kau masih leh aku, tu tu tete sudah aku lu ajaun ni. Jasa beri tadi mui jenis ni, mui jenis pun ni lu, hala. Kau makan kini dah jenis siang ni, ulah. Halu jadi sulit, jangan siang abio ye.
จะสาบิตาตะมิเดเนเนอโจปิเดอะยาမျိုးดิเนเนคินีตัวลงงานดิเสร็จตัวอีลงงานดิกาหาดิไอ้ต้องปรีพอกาดิเซ็งชวยงวยเจรณาจ้องเนี่ยเจรณาอสัชิกาดิลงมาอวนบิอ่องเนไนเดมิมิโรเนเนมิมิโรผิดเช่นตออลุดานะตะคุกุโกลุบไปเจนเนเลยสุดเลยอะยาမျိုးดิสันนาปิบิรอลงงานส่งดาโกลุบไปเดอะคาปี้วาลาเดอะคาเปียนลุบไปไลกาดิโลမျိုးอะท่องกันเนี่ยเปียเอาลงมิมิอย่าประทันสะปุกุเสร็จเดอะอกุนี่ดิยาชิซินายเนบาเด ပေါကနန်းခါလေးပြေးလာတယ်ပေါကနန်းအပိုင်းတွေဆီရံငယ်ပြေးနေဟောမစားဘူးခင်ဗျာအိမ်နဲ့ဝိုင်းရောက်ပြီးအပိုင်းပို့မှာပါနော်ဆိုတော့ဒါဖြင့်အဆက်ဆက်ရရအောင်မြင်တိုးတက်စီရံအတွက်ဂျာဇာပိတာသမီးတွေနဲ့အကျိုးပေးတဲ့ခဏကတော့ငါကနန်း၆ကနန်း၇ကနန်စင်ကြီးရတယ်အကျိုးပေးတယ်လို့ငါအစတက်အဆုံး၆အစ၅အဆုံးဒီလိုမျိုးလေးတွေထိုးတာမျိုးဟာခဏရရအထောက်ခံကိုရရှိကံကောင်းခြင်းရရှိပါမယ်အထူးသဖြင
ตะเนี่ยก็ตะเถินนี่อยู่ส่องละได้ยัดมาตู้มะหุนายมากับหละชิ้นเนี่ยคนเนี่ยกัดล้วยตัวได้ตะลงเนี่ยล้วยตะลงเนี่ยล้วยกระดงเนี่ยเอ๊ะเนาะสรุปผิดตาได้อยู่ซะไปอ่ะสรุปดิโลမျိုးนี่မျိုးนี่มาอะเต็งน่ะไม่อคาอยู่ไปได้อ่ะเลาะส่องเนี่ยปูหมูก้าวหมูปีจ้องเสียก็ตะลองเปล่าจ้าลงไปอะยายาอ้อมเนี่ยอศีปีโตดัดเสียอ่ะตัวจะซาปิตาตะมีดิเนี่ยเนาะหละ อายาอศีอ้อมเนี่ยพี่တော့ตะผัดตาลงจี้ยะตะผัดตาลงผีปูไว้ล่ะด้วยมาหละอศีอ้อมเนี่ยสีปูอดิฏฐานปิโลได้อันนี้ตัวเนี่ยเนี่ยอดิฏฐานปิโลยาบาเลยดาก็တော့บาเลยสรุปมิมิတို့ရဲ့อดิฏฐานอาจารย์สีอ้อมเนี่ยสีอ่ะตั้วปะเยจี้สะตะตုတ်แท้มามามิมิတို့ใจเนี่ยตายอ่ะต้องนักคู่อยู่อ่ะมิงลาตုတ်ဖြစ်စီဟုတ်လားမေတ္တာตုတ်ဖြစ်စီဒီလိုต้องนักคู่เนาะเสียจม้าอ่ะแลดาลิပဲผัดตาบาเลยจนเราแลดีตုတ်นี้ပ
ပြောရမှာဆိုတော့ဒီကိစ္စလေးအမှုကိစ္စလေးပြုမှုဆောင်ရွက်တဲ့အခါမျိုးတွေမှာအရင်ပြီးအောင်မြင်တိုးတက်စေရန်လုပ်မှာလူရကိစ္စကိုတိုက်ရိုက်မသွားပဲနဲ့ကိုယ်အနေနဲ့ဒီအင်တာဗျူးဖြေမလားလုပ်ငန်းဖြေမလားအလုပ်ချောင်မလားဒီလိုကိစ္စတွေကိုသွားတဲ့အခါကိုယ်ကိုယ်တိုင်တိုက်ရိုက်သွားတာမျိုးတဲ့တနေ့ရရမှာတဦးလို့တယောက်မိတ်ဆွေတယောက်ယောက်ကိုစကားပြောဆိုပြီးတော့ဝင်ခေါ်တာမျိုးအေးဝင်
ဒီနေ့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 ဒ
ကျွန်တော်တို့ကအရင်ကိစ္စတွေအဆင်ပြေလုံခြုံစေရင်တောက်ကြရမှာတော့ပါအောင်မြင်အဆင်ပြေတိုးတက်စေလိုတဲ့ရက်တွေဆိုရင်တော့စင်ကြင်ရမယ့်ရက်ကတော့ဟုတ်လားမိမိတို့အနေနဲ့အကျုံးမပေးအားနည်းစေတဲ့ရက်ကတော့တန်ရလာတဲ့ရက်ကိုစင်ကြင်ပေးဖို့လိုအပ်ပါတယ်အရာရာအောင်မြင်တိုးတက်ပြီးအဆက်စားရရအဆင်ပြေအောင်မြင်စေရန်အတွက်အောင်မြင်မှုအလီလီပိုင်ဆိုင်စေဖို့အတွက်မိမိတို့အနေနဲ့မိမိတို့ရဲ့နီးစ
ှိပိုင်ဆိုင်လာမယ်ဆိုတဲ့အကြောင်းဆရာကဟောလိုပါတယ်။ဒါကြောင့်ဂျာစာပိသသမိတွေအားလုံးဒီရဲ့ဖေဗူဝါရီလအတွင်းမှာဝေဒနာတွေမရှိကောင်းခြင်းအဖျားပြတုတအလီလီပိုင်ဆိုင်လို့ကံကောင်းခြင်းမှန်တယ်မလား။ဘာလဲဆိုတာကိုရရှိခံစားပိုင်ဆိုင်ပြီးတော့ကံဆိုးခြင်းဆိုတာဘာလဲလို့မေးရတော့အောင်ပိုင်ဆိုင်အောင်ရင်တုတပါစီကြောင်းနဲ့စိတ်ချမ်းသာကိုကြမှာရှိပါစီကြောင်းဆရာကဆုတောင်းပေးရင်လေအခုတခါဆက်လက်နားဆင်ရမှာကတော့ကြာတမ်းမိများတဲ့ဟောတဲ့ကြီးလေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ဆရာငယ်အပြင်မှာပူလျှော်တယ်နော်ဆိုတော့တောက်ကြာတမ်းမိလေးဆရာကိုနေပြီးတော့ကကြည့်ပါလေဟုတ်ကဲ့ပါဆရာမလေးကနေပါတယ်စနေနေ့စောင့်နေပါလေโอเคပါไล่สั่นเงินเนี่ยจริงๆอ่ะตอกจ้ะโอเคป่ะหมั่นมีบาได้ดีแกสรุปเสี่ยรุ2023 February ละ Next พอละตอกจ๋าตาตะมี้เนี่ยด้วย February ละ16ยันนี่อุทุตะเปลี่ยนตะบ้าหน้าซันเตียนนี่ก็นี่เนาะพอละโอ้ Next อังกฤษโหลส่วน16ยันนี่ก็นี่พี่รอ98ยันนี่อะที่10ยันติติผิดติตะต่อ10ยันตากันซาตากันจมาฮอสระหาส่วนเนาะตอกจ๋าตาตะมี้เนี่ยนี่ละสิ February ละเยအစနဲ့အဆုံးတက်လေးမှာအနှဲငယ်လေးအခက်အခဲအကြအတဲလေးတွေဂျုံကတက်တဲ့အတွက်အနှဲငယ်လေးစင်ကြင်ပေးဖို့လိုအပ်ပါတယ်
เนาะอนาคตก็ถ้าปูหมูจู้ซ่ายงกันมามาอสิบิออมิเมกาลาဖြစ်ပါတယ်ဒါကြောင့်တောက်ကြတာသမီးတွေနေနဲ့เนาะလက်ရှိရဒီရဲ့အပတ်အတူအဖေဘွားကြီးလာဟာမိမိတို့အဆန်နဲ့အဆုံးဟာအန်လက်ကြီးပါเนาะအိမ်သားမှာပြဆိုရင်ပါဖြစ်တော့နေပြဆိုရင်တုတ်တတ်ပါတယ်เนาะဆိုတော့မိမိတို့ရဲ့စိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာလက်ရှိမှာငါကလုံငန်းဟုတ်လားအစင်မပြေမှုတွေအစင်ပြေခြင်းနဲ့စိတ်တွေဖြစ်နေ
ตั้วจาตาตมิเนี่ยฮะสิทธิ์แท้มาอเซมบีหมู่อ่องเมียนหมู่ดิบสิกุยเย็นนี่ตอดรามาบ่เนาะดรามาบ่สิกุยเย็นนี่ตอกาลาป้ายชาဖြစ်ပါတယ်ဒီအပတ်တာတွင်မှာတောက်ကြတာတမိတွေနေနဲ့မိမိတို့အနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာတောက်ကြတာတမိတွေဟာအတွေ့အသားနဲ့ပတ်သက်တာတွေတွားလို့တဖုံးလို့เนาะဟုတ်လားဒီလိုမျိုးကိစ္စတွေခါလို့အစရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့ဂယုဆိုင်စင်ကြင်ရလ
ကယူဆိုင်စင်တင်ပေးပါငွေကြေးအခက်အခဲအကြံအကြာလေးတွေပေါ်နေတတ်ပါတယ်အဲ့ဒီလိုနေတယ်ဆိုတော့ကောင်းပြီနောက်တစ်ခုကခရီးသွားလာမှုနဲ့ကိစ္စနဲ့ပတ်သက်လို့ရှိရင်ဒီရက်ဟာလာအပ္ပတာဒီလအတွင်းဟာတောက်ကြရစင်ချင်းရလို့အပ်ပါတယ်နိုင်ငံခြားပဲဖြစ်စီပြည်တွင်းခရီးပဲဖြစ်စီခရီးသွားလာမှုကိစ္စတွေနဲ့ပတ်သက်ရင်တော့ဟာလာငွေကုန်ကြေးကြများရတတ်တဲ့ခရီးသွားကိစ္စမျိုးတွေကြောင့်ဟာလ
ောင်ဖြစ်စေစိတ်ညစ်ပြီးတောကချီတက်တဲ့အတွက်ငွေကုန်ကြေးကြများစိတ်ဟာလာမောလူမစိတ်ထောင်းလို့ကိုကြီးဖြစ်တတ်တဲ့အတွက်တတိထားရလိုအပ်ပါလေတောက်ကြတယ်ဒီနဲ့အထူးသဖြင့်ငွေကြီးကန်နဲ့ပတ်သက်လာတဲ့အခါမိမိတို့အနေနဲ့အိမ်ကိစ္စတွေလုပ်ငန်းကိစ္စတွေဆွေမျိုးကိစ္စတွေဟာလာဒီလိုမျိုးဟာလာအပူငွေတွေအကုန်ကြများနေတက်ပြီးတော့မိမိရဲ့ကိုယ်ပိုင်လုပ်ငန်းတွေ၊ယာတုလုပ်ငန်းတွေ၊ဆိုင်လုပ်ငန်းတွေ၊ဈေးဆိုင်လို့အဆက်ရှိတဲ့မိမိတို့ကိစ္စအဝါဝါပုံမှန်လုပ်နေကြတာတော့ငွေကြေးအစဉ်ပြေနေပြီးတော့ဒီကာလမှာငွေဟာအကုန်ကြများတာမိမိဟာအတုံးများစေရင်များကုန်ကြတတ်တာမျိုးမလိုပဲခရီးသွားကိစ္စတွေအကုန်ကြများရတတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်ငွေမမြဲတော့အဖတ်တာမျိုးနဲ့ငွေကြေးနဲ့ပတ်သက်ရင်ငွေစုလို့တော့မရပဲနဲ့ဝင်ဝင်နဲ့ထွက်ငွေဟာဟာလားဝင်လိမ်နဲ့ထွက်လိမ်ကဲတော့ဒိုင်ယာလီအရှုတ်ချနေတဲ့ကာလပိုင်းခြားဖြစ်တဲ့အတွက်ငွေကြေးကန်အားနဲ့စီတာအထူးကြပဲဖြစ်ပါတယ်နောက်တစ်ခုကအထူးသဖြင့်ချစ်ရင်းမှာဆိုရင်တော့လူငယ်တွေချစ်သူကြီးစားမရှိသူတွေအနေနဲ့မိတ်ဆွေအပေါင်းအသင်းနေနဲ့ပတ်သက်ပြီးတော့ဖြစ်စေအလူမင်္ဂလာပွဲဘာသာရေးဆိုင်ရာပွဲတွေကြောင့်မိမိရဲ့ဖူးစာရှင်ကိုခြားတွေ့ရမျိုးဖူးစာပတ်နဲ့ရရှိစုံစည်းနိုင်တဲ့အတွက်เนาะမိမိတို့အနေနဲ့ဘာသာရေးကိစ္စเนาะဟိုဘယ်လိုပြောမလဲဘုရားကျောင်းဘုန်းကြီးကျောင်းဒီလိုသွားရမျိုးတွေအားစားเนาะဘာသာရေးဆိုင်တာကိစ္စတခုခုအဝဝကိုလုပ်ရင်းနဲ့ဖူးစာရှင်နဲ့တွေ့ဆုံရတတ်ပါတယ်တမိကြီးစားတွေအနေနဲ့ကတော့တယောက်နဲ့တယောက်အပြိုင်မျိုးတွေလွန်ဆွဲနေတတ်တဲ့ကာလဖြစ်တဲ့အတွက်ဟုတ်လားသမီးကြီးစားနဲ့ပတ်သက်ရင်တော့သမီးကြီးစားတွေတောက်ကြသားသမီးတွေဟာနည်းနည်းညံ့ပါလေကိုကအစင်မပြေဟုတ်လားအခက်အခဲတွေကြားထဲမှာသူကနားလည်မှုမရှိတာမျိုးတွေတဝင်းတို့ရိုးစွတ်တာမျိုးတွေတယောက်နဲ့တယောက်အပြိုင်ဆိုင်နေနော်ကျိုးတစ်ချောင်းကိုကိုပတ်ဒီပဲဆွဲတယ်လို့ဖြစ်တတ်တဲ့အတွက်တယောက်နဲ့တယောက်နားလည်မှုရှိရလို့အပ်ပါလေနောက်တစ်ခုကအရှိရင်နဲ့ပတ်သက်ရင်ငွေကုန်ကြေးကြညရတတ်ပါလေမိမိချစ်သူသူဟာဟုတ်လားမိမိရဲ့ချစ်ရသောသူဟာသူ့ရဲ့နီးစပ်ရာလုံငန်းကိုင်ငန်းဟာလာဒါမျိုးတွေကြောက်ဖြစ်စီเนาะကြိုးချင်းထားကြိုးချင်းကြီးအိုးချင်းထားအိုးချင်းထိတကယ်တော့အချိန်ကြီးမှာဖောက်ပြန်ဖောက်လွဲခံရတာမျိုးတွေဖြစ်ရတတ်တဲ့အတွက်ခရုဆိုင်စဉ်းစားပြီးရလိုအပ်ပါတယ်။ဒါကြောင့်တောက်ကြလေဟာဒီရဲ့အပ္ပတာတွေမှာတော့အနေငယ်အခြားသောနေသားနေသားပုံမှုရုံးကန်ရတတ်တဲ့အတွက်ခရုဆိုင်စဉ်းစားပြီးရလိုအပ်ပါတယ်။အထူးသဖြင့်အရာရာဟာလာအစဉ်ပြေအောင်မြင်စေရန်အကျိုးပေးတဲ့အရာတွေနေနဲ့ဆိုလို့ရှိရင်တော့မိမိတို့ဟာအမွေကိစ္စတွေအမွေတွေရတာမျိုးတွေကြုံရတတ်တယ်ငွေကြေးတွေလုံငန်းတွေရင်ငန်းတွေဟာလာဝင်လာတယ်လို့လုံငန်းတွေရင်ငန်းတွေထွက်သွားတတ်တယ်စက်ပစ္စည်းလုပ်ငန်းတွေကိုပိုင်လုပ်ငန်းတွေအကျိုးပေးပါတယ်စာတင်လှူဆောင်တာမျိုးတွေအကျိုးပေးပါတယ်အလုပ်ရှာနေတဲ့သူတွေမိတ်ဆွေအပေါင်းအသင်းချင်းညီအကိုမောင်နှမတဦးတယောက်ရဲ့အခုအညီနဲ့အလုပ်ရရှိစေနိုင်တဲ့ကာလဖြစ်တယ်ကျွန်မကိုထိုင်ကြည့်နေသလားထင်ရတယ်ကျေးဇူးများတင်ပါတယ်เนาะဆရာထိုင်ကြည့်နေတာမဟုတ်ပါဘူးဒါပေမဲ့ထိုင်ခေါ်နေတာပါဆိုတော့နောက်တစ်ခုက
mitasu kaisa be nago ga mitasu ain lwe yei ma na le mu lwe ni de taok ja tatami ya lat shi ya fat da lwe ma na le mu su bi si sa hni nai chin hla akha akhe ri ko asin pi aw apje sha yin pu mu kaung mu ko tat do apat da apai sha myo phit de lwe taok ja ri ya di ya apat da lwe ma lo nago ga akha akhe ri ko lat shi ma apje sha kaung mu bi lo si sa hni nai lou kai kaung da a pye long ngan to che jin le so lo shin yin long ngan kai ngan ne pat ta lu to che lu kaung de kala ko pai long ngan ni lou shin ne tu ri a chu pe de sa taok kaung long ngan ni set pisi long ngan ni no san si se sa long ngan ni no asa a taok a pyo a so ne pat ta lu set do yin ne pat ta lu ala kaung ba ji ba pu pe de pe da ye thwa sai pyo ri sa taok kaung san si se sa set pisi long ngan ni a lo a chu pe pi lo ko pai long ngan ne pat ta yin ba ko ma su ye ye won won chu sa lou kai lo kaung ma de da a pye na ko ga a mu phit ni de tu ri a mu kaisa nai na myo de amoi kaisa phit ni de tu ri ကိုကအသာစီရတာမျိုးကြီးကြုံရနိုင်တယ်မိမိတို့ရဲ့မိသားစုဝင်ထဲမှာအရှုပ်အအောင်ဖြစ်နေတဲ့သူတွေရှိရင်တရင်ကောင်းနေကြာရတတ်တော့ကာလာပိုင်းချဖြစ်ပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်ချိန်မဆရာအင်္ဂါတွေကိုဟောခဲ့တယ်လို့ပဲဆွေမျိုးသားချင်းနဲ့ပတ်သက်ရင်အိမ်မလာရလို့စိုက်ဖို့တတ်ထားတာကပုံမူတာကောင်းမှဖြစ်တဲ့အကြောင်းနဲ့ဆွေမျိုးနဲ့ပတ်သက်လို့တစ်ခုမှအာမကောင်းစေတဲ့အကြောင်းနဲ့တပည့်လက်သားသာသမီနဲ့ပတ်သက်လို့တတိထားပြုမှုဆောင်ရွက်ရင်ပုံမူအာကောင်းစေပါတယ်တတိထားပြုမှုပါမယ်ကာလာဖြစ်တယ်ဒါအပြင်နောက်တစ်ခုကအဆဆာရရနော်ဟုတ်လားငွေကြေးကံအဆဆာရရအားနည်းစေတဲ့အတွက်ကြောင့်မလို့ဟုတ်လားမိမိတို့အနေနဲ့ view site ပြဖို့လိုအပ်ကြောင်းဆရာကထပ်တော့မှာလေတို့တို့အိမ်တော်ကြီးနဲ့ပတ်သက်ရင်ငဘောကဟုတ်လားအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ငဘောကအဖို့အထက်နော်ငဘောကအဆက်အပြောက်လေးတွေကနေပြန်လဲစတင်ပြီးပြဿနာရှိတဲ့ဖြစ်ရတတ်တဲ့အတွက် view site ဆင်ကျင်ပြဖို့လိုအပ်ပါလေနော်ဒါကြောင့်ဟုတ်လားအဆဆာရရအစဉ်ပြေခြင်းတွေရရှိစေဖို့အတွက်အကျိုးပေးတဲ့နေသားတွေဟာနော်ဂျာစာပရိသသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေတော့မဟုတ်အင်္ဂါသသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေဟာအကျိုးပေးအောင်ရအသာစေပါတယ်အကျိုးပေးတဲ့အယောင်နေနေနဲ့အစိမ်းရောင်အပြာရောင်အဝါရောင်ထွေးဝါရောင်တွေဟာအကျိုးပေးပါတယ်အကျိုးပေးတဲ့ကဏ္ဍအကရာတွေနေနဲ့လေးကဏ္ဍငါးကဏ္ဍရှစ်ကဏ္ဍတွေဟာမိမိရဲ့ကံကောင်းခြင်းတွေကိုရရှိပိုင်ဆိုင်စေပါတယ်အကျိုးပေးတဲ့အရာဟာအနောက်ဆူးဆူးအရာတွေဟာမိမိရဲ့ကံကိုအသာစေပါတယ်အကျိုးပေးစီတော့ဟာလားအရာမျိုးတွေပြီးတဲ့အခါစင်ကျင်တတိထားပေးရမယ်အရာမျိုးတွေနေနဲ့ဆိုရင်တော့တနင်္လာသားသမီးတွေနဲ့ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်တနင်္လာသားသမီးတွေကမိမိရဲ့စိတ်တော်ကကိုဖြစ်စေတာအတိအကျပဲဖြစ်တယ်ဒါအပြင်နောက်တစ်ခုကတောက်ကြတောက်ကြချင်းတွဲလုပ်တဲ့အခါမှာရောက်ရရက်ကနေလှည့်ပြန်ခဲလိုက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခရီးသွားကိစ္စတွေနိုင်ငံခြားခရီးသွားပတ်စုဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်အနှဲငယ်ကြံ့ကြာတာမျိုးငွေကုန်ကြေးကျများရတာမျိုးတွေစိတ်ကတိကောက်ဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့နဲ့မလိုအပ်ပဲခရီးသွားလာမှုကိစ္စတွေဟာငွေကုန်ကြေးကျများတတ်ကြောင်းဆရာကထပ်လောက်ပြောကြားလိုပါတယ်အရာရာအောင်မြင်ခြင်းနဲ့အစဉ်ပြေခြင်းတွေရရှိစေရလို့ငါမိမိတို့အနေနဲ့ထပ်မှခြင်းပါသေးတယ်တောက်ကြတဲ့အနေနဲ့ကားတွေယင်တွေဆက်ပစ္စည်းတွေမောင်းနှွယ်မောင်းနေအသုံးပြုတဲ့အခါကိုယ်ကိုယ်တိုင်မောင်းနေအသုံးပြုတဲ့အခါမှာတတိထားပြုပြီးနှစ်ကိုကတည်းကအာယုံဆူဆိုင်မှုပုံမှုကောက်အောင်ကြိုးစားဖို့လိုအပ်ကြဆရာကထပ်လောက်ပါတယ်တောက်ကြတဲ့အနေနဲ့ဒီအပတ်တာကတော့အာနယ်ကံအာနယ်စီတာပေါ့တို့တော့စိတ်ထဲမှာလည်းအစွဲကြီးအယံမထားစီလို့ဘူးပေါ့တို့တော့စိတ်ကလည်းအစွဲတော့အရာမထားပါနဲ့နော်စိတ်ကလည်းအရာရာကိုအစဉ်ပြေမယ်လို့စုံဖြတ်ပြီးအစဉ်ပြေအောင်လုပ်တာမျိုးဖြစ်စေနော်ဟာအရန်ကြီးအယုံကြီးအမသေးဖို့လိုအပ်ကြောင်းနဲ့နော်အောင်မြင်မယ်လို့ဆန္ဒစုံဖြတ်အတိတ်ထန်လာရင်ကိုအောင်မြင်မှုတော့ရရှိတယ်လို့ခံစားရစီတယ်ဆိုတဲ့အကြောင်းဆရာဆိုရင်တခုခုကိုဆရာဝါသနာမပိုင်းပါဘူးမလို့ဆရာလုပ်ပြီးဆိုရင်ဘဒုကပါလို့ဥပမာဆရာလက်တွေ့တာတကားတစ်ခုပြရရင်ဆရာဆိုရင်ပဋ္ဌာန်းတော်မြတ်တာတို့ပြောနေတယ်ဆရာမရွတ်တတ်ဘူးမရွတ်တတ်တော့ဆရာငယ်ပြူလည်းမဟုတ်ဘူးကြောင့်ဆရာအယုံရတာလို့ပြောတယ်ရွတ်ခြင်းရဲ့အကျိုးကိုခံစားခြင်းလားအဲ့ဒီတော့ဆရာရွတ်တယ်အတန်ထွက်မှပြီးမှလေးပါညာလေးဂိမ်းဆိုင်နေကိုယ့်ရဲ့စံတာပါလိုပါလေထားကြောင့်စိတ်အကြံမြောက်စေဖို့အဋိဋ္ဌံတွေချမှတ်လိုက်တဲ့အခါမှာဆရာကိုယ်တိုင်ကအောင်မြင်ပြီဆိုတဲ့90ရာခိုင်နှုန်းတော့ခံစားရပါတယ်ဒါကြောင့်အောင်မြင်မှုကိုရှေ့တန်းတင်ပြီးတော့စံတာကိုရှေ့ရှုလုပ်ပါအလုတ်ဒီကံကံဒီအလုတ်ဆိုတဲ့အကြောင်းကိုလည်းတတိပေးကြောင်းနဲ့တောက်ကြတဲ့အနေနဲ့လိုရာမှုပြုမှုဆောင်ရွက်တိုင်းမှာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရအတွက်မိမိတို့အနေနဲ့မိမိတို့ရဲ့အောင်မြင်မှုအလီလီရရှိစေဖို့အတွက်မိမိတို့ဟာမိမိတို့ရဲ့ဟာလားလုပ်ငန်းတွေကိစ္စတွေအမှုကိစ္စတွေအဝဝဆောင်ရွက်စီစဉ်တဲ့အခါမျိုးတွေကြာလို့ချင်းအောင်မြင်မှုနဲ့တိုးတက်မှုတွေရရှိစေရန်အတွက်မိမိတို့အိမ်မှာရှိတဲ့ရှင်တိဝလိအာယေစုရဲ့ဘုရားကျောင်းဆောင်ပေါ်မှာရှိစေဘုရားရှင်တိဝလိရုပ်တုခါလာပုံတော်ရှိလို့ဟာလားကိုယ်ကိုယ်ရှင်တဲ့ထားတဲ့သူတွေရှိစေကောင်းမှုတုံးမဟုတ်ရင်မြတ်စွာဘုရားကျောင်းဆောင်ပေါ်မှာရည်မှန်းပူဇော်ပြီးတော့ရှင်တိဝလိကိုယေစုပြီးတော့နော်တောက်ရည်လေးခွတ်တိတိလှူပြီးလူရမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တူတက်ခြင်းတွေရရှိစေပြီးတန်ဖို့တည်းတို့မဟာတမယတုတ်တို့ဒီလိုကာရမျိုးတွေကိုအာကုံဆောင်သွားပါကတူတက်ခြင်းတွေရရှိပြီးအောင်မြင်စေပါလေ။ဗေဒင်ဗေဒလောကီပညာရည်တွေနဲ့ပတ်သက်လို့လူလိန်ခံရတတ်ပါလေခင်ယူဆိုင်ပြီ
นะครับอ๋อเมียนชินอสสะอย่างอลีลีป้ายสายเซียนอะตัวอดิจาณีเนี่ยสรุปရှင်เนาะมิมิโดอนีเนี่ยหละ 24% ยัดตั้นกုံหลอนนี่တော့အရှင်ကိုကြန့်ကြာစီတော့나ยีဆုတ်ပြီးยัดตั้นတက်ခဲกုံนี่တော့나ยีရှင်တက်ခဲလဲပါပြက်ကလေးအစုပ်အဟောင်းနေရှင်စွန့်ထုတ်လိုက်ပါဒါဆိုရင်ပုံကောင်းပါလေမိကျက်အစုပ်မိကျက်အပြက်နေရှင်ပြုံးပြလိုက်ပါဝဲပြလိုက်ပါဒါဆိုရင်ကံကောင်းခြင်းဝင်လာပါလိမ့်မယ်ဆိုရဲကြောင့်ဆရာကပြောရင်းနဲ့ဒီရက်တလားတလုံးအစင်းပြအောင်မြင်ပြီးတော့ကံတရားရဲ့အထောက်ပံ့ကိုရရှိပြီးတဲ့အခါတ
Aunin jenah duduk sini, ya si bi, lalu ni tiaw si do, jadi apa sih barai? Kalau ni ni dek, biaya itu atau kan, biasa yang tuan mimi loya tau jangan ni mah, belasa o, xiao o, tajau gu, tau nong ni xiao o duduk, duduk apa? Tahu ni aunin jenah duduk sini, ya si si barai, biaya ini betul lo, kalau ya atau kan, dia mian suah ya si si jang si agak biaya ni, ke, tau jadi alo, siang ni, mesui tau jangan ni alo. Kau jauh sana, jiwa lu, awamimu alili pasai lu, awamimu bapak terabu sama dengan sudah izin eh. Aku rasa selain nasi yang makan lo, selain dalam ini ada hotel juga sih pak, kamyang selain nasi bisa jawab kamyang, lain yang share ini lebih ke jawab lu lihat apa yang jalan pak, kamyang selain dalam ini ada apa? Pihuaila nalaran sekuyan ni ani biro, nasi sih ani di, no pihuaila kau adi, si di dado, selain dalam ini ada kan sadane kan jemaah hotel yang usia, wajah bimam sih pak. Moja misalnya dia cik pihuai ye, asal bayi lama, teroring yang kita lihat tu yari, aneh kita lihat tu yari, senyap siapa, tak kaya jadi, aneh kita jong siapa lihat tu yari, toto segam jawa ni, aku loh, alu lama ni siapa lagi lah. Siapa orang seni dari yang kena lah, toto tak sayang lagi, jisu demar. Seni dia lesi mah, mimi lo ni ni, seni aku tak sahaja jangan ni toka lah, pilih tuan, awam yang muda itu, bayi saja nama muda, asing dia muda itu, jauh saja nama muda. Aku bermak ayam ni jual sah layar orang malu. Aku bertan lom channel sedih. Oh, tahu ni mikir tayaya suatu lupa. Oh, tayaya orang jual sah channel sedih ni awam mula ku suan sah channel sedih. Alu lupa ni barang seni dia. Tayaya orang ni awam ni channel usang channel ya jual apa? Kangkang channel ya si si mati jawab sih bi. Nagukah bahu bi bi dong tay tay cak kay kay suatu lupa. Siapa barang? Raja malu. Tayaya orang jual sah lupa ni apa? No, mimi lo alu si lah dia kan dia ha. Alu lupa aku yang lain ya si lama. Pilih dua asal bim pilih sih, kau bim pilih sih, kau yang lain ni ha. Sekian mah pilih sih ni senarai. Ya si lama pilih dua, agak ni bu, wish lo ini kan kau ini ya si pasi lo siapa, uzwa, ajar bilu le. Seni dah sama dia dia lah agam. Atuh tu pilih jama ini patah lari ha. Mian si ni patah lari, mian na ni patah ramyuri, no. Ramyuri ni patah lo, mian lo ni patah lo, ramyuri ni patah lari ha. Neneli. Lubang ni, aneh tak dia tuan, kayu saya seni bebo luar pahing. Dah biar nak juga, no seni kata media dia apa dah ni masuk ini no. Ayam jual ni betul ramu liri, ugal ni betul ramu liri, terita sanggup pium tengah ni, no. Taja, nak juga kau muka kau kay ramu liri, muai ramu liri, aneh ramu liri, macam siapa pun sejenya luar tapo. Dah biar nak juga, muiji kan ni betul lah leka, muiji ni betul ye, kayu tuan kisah ni cakap muiwe naik ni. Nangga jangan nesha macam ni, sumiu tajen tada media jauh, muiji atau gua si nanya. Online show social media ni betul lo, lokai tu bi, seni tada media sih, muiji kan jasi si nai barang kau ni. Nada kuga, tuan tahu ni cuci barang sahing ni, jisu barang, ada siapa bisa ni nama lalu. Sebab nada kuga, sebisi longan ni acupi barang, kongsi kongwe longan ni acupi barang, kuda yang wei longan ni acupi barang. Yaru longan kainnya ni betul ni, yaru tu yaru tanai ni, lazaru. Lazat yang naik malay, tu dua, no, jadu longan mah, atau luji aji gaya, tuju caca, ni ya biji, ni ala biji ku, kaya am apa damu, si dia dua, sekian tasi ala, aku yang lain pola me, apa damu si barai. Alloh jadu ni ane betul lah, atau ya kay, apa yang saya ni alloh logo, itu ame kalah si dia, taja, no, ku gaya ye wong jua jong kaya, ku mu awam biro, ku jua muku, jua dalam otim apa biji, kaya ame kalah si dia. Dah habis, social media online, asal si dia ayam yuri, lokai tu dia, takai buat cubi bi, nanya japa so bisa kiri tuan longan ni, nampak tak? Takai buat cubi bal, house ya, lah, no nama dia, no tontau ni, siapa milih, rajang lu siapa milih lagi, no simbi bal si tontau ni, muti yang ni tontau bal si jang sudah milih, no, so dah habis nak hukum ni, seni dah nama dia, lah si ma, lah non hari ngui ciri nampak tak lu,
ကျွန်တော်တို့ကလည်းငွေကြေးလက်လွန်ထားတဲ့ငွေကြေးတွေပေါ့ရရဲဝန်တောင်းဆိုပါလောက်ကိုင်းမှာအစဉ်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါဟာလာပြီးတဲ့အခါလုပ်ငန်းကိုင်းငန်းဟာလာအတက်လောက်ဆောင်လုပ်တဲ့သူတွေချက်တွင်လုပ်တဲ့သူတွေလောက်ဆောင်လုပ်ကောင်းပါတယ်ဆက်လုပ်လုပ်ငန်းတွေလုပ်ငန်းကိုင်းငန်းနဲ့ပတ်သက်ပြီးတိုးချဲ့ဓာတ်တွေကိုပိုင်လုပ်ငန်းတွေအလားအပါကြီးရအလားကု
maima kisah ni tu, tu biasa senjeng bebu lupa apa ni. Pari cawu, pangalun cawu siapa aja mah biok itu lupa no. Dah cawu. So, nado kuga. Luyo mesui, abang tin jenih nau jago dah ni tu kaya tak deh lupa kau amat sedih tu. Abang tin mesui biasa apa? Mesui abang tin jenih ya senjeng siapa sedo kah biasa amu di. Mahu mah Yusuf sesuai biasa amu di. Cuma ni. Alang kesana betul lupa biasa senjeng biwa. Abio apa alang kesana betul lupa biasa senjeng biwa. Seni yaja lili lelak. Mangalun cawu biwa. Dari terlalu siapa aja bi lupa ni. Bawang jenih masih deh. Mesui abang tin jenih masih deh. No, apa? Ari biasa apa? Mesui hau abang ni hau ni, lengan hau, lengan hau ni kan ni. Ami pihak ramu Yusuf sesuai ramu cuma ada dua, kau biasa apa? Seni dia dia, lah adui mah. Adui longsi dah ber. Dah makan muka di pada adui mah. Mimi tu ha, bagus pihak dia, dong sayi sayi lili pihak dia tuik kau ni dia. Mahu dia pada ha mimi tu ni dia jaya wong josa lusa mah. Ayah dong ni long ni, adui dia ha mimi ku, awam ibu dia ku, han tua si dia dua. ผิดบ่ล่ะเด้สิแท้ก็อาตาสิแท้มาสักแน่ลงบ่ตักแน่เอาเงินเจ๋นเนี่ยตุ๊ดแท้เจ๋นเนี่ยอลีลียาสิไปสั่งสิบาเลยสับเป็ดสีนี่ม้วนตับบาเลยโตดูก้าสับเป็ดสีโหลจောက်โหลจวยงวยยะนาจောက်เนี่ยยะนาพระเมียนี่ล่ะอาสาสิดาเลยม้วนล่ะตับบาเลยโตดูนกูก็สวยมิ้วตาเจ๋นดินี่กูมานมาริเยฮล่ะอลูเบกูฮล่ะโหตะเทนนี่จ้ายาราเมียวก้องจิ้นเมกะลาตะเทนนี่จ้ายาราเมียวนี่จงอาบิมิมิป่าวงินจิ้นมาชีเดมิมิโดอติเมยสวยอภิโ
Ada pada ini kisah ini pada lari kamaro. Kuga dunia aku mau ipami sih bulu aja nih. Alu dan dunia alu dah boleh bido. Pucah handami dulu kita jang siaga tadi belu deh. Nada kuga. Aduh senjeng biar siapa. Pinya ini pada lari. Ahem dah aja dari di bawah deh tuan. Seni datang di nenek pinya ini pada yang kayu saya senjeng biar. Pada zaka tena. Pagi ibu asasi dari bilik ni, logi. Apa aku pilih penyanyi ni pada lain ane tua si dah dek tua. Mimi ni ni aku kurang tak nyaw kita penyanyi aku lalui atau siapa yang aku pungu awam itu dah ngaji bade. Lubang apa anda mata bade? Yusai senyap iba, no. Hala, dah jauh apa anda mix ini atit di yasi dah hama kamu suri jauh ni. Apa anda ni pada lari kaki Yusai senyap tunda sopir lusang ibu luar bade. Nada kuga. Mimi ku, naku ga macam malah. Kau biar dia tuli, hala, mimi apa? Abi malu biar mimi sedih mah, bung itu tuli pola, tadi aduan, dah ada kuantan sih aku pola, di luar mewi dia pola, tapi, kuga lo sedih mah mesti kuku kuku lay biar ini dia, abi yang saya ini dia pola, dah lebih usai seni biru luar apa? Aduh tapi, mimi lo ni dia apa dah aduan mah, aji cido sempat cari ku sama dia kama, mimi lo ni, no aji cido sempat cari ku sama dia kah, jasa beri tada mili ni. Time yang sempat dah mew, aneh sih barai. Dan yang orang itu mili ni satu lalu dah mew ni, lapai, kanda, cangcang sih dia tua, kiusai, senjap ibu luar barai. Atui malam bulu ada aku. Dah abis, lumer dia sih ema. Cetu jiza, jasi biro, jasi pusar ibu luar mew ni kasa, mana apa malam sih bulu abiro, mida ikan sama ni pada lari aku. Ho, aku lupa ni, hancur ni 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 kang kang jenis jasi lah tadek tua. Mimi cipta mian ludo itu ku, kuku orang daya itu pun biola kan, bumbu ada agak siapa ni kau ni? Tapi jiza hari ni ni, kiri dua ya ramyuri, tuju dua ya ramyuri, ini nampu sisa, lecak mekalah pi ya ramyuri. Naku kah asal tu pi ni dia tapi jiza hari, biar le songsi temnya biar kah, asin bimu ni awam bimu ni yasih siri suri aja, biar ni. Asyik malu, seni tata mili ni dah asyik malu. Ima dah sang kau ni dek tuan. Ni dah asyik apun dah piyak malam yang hasil ino. Asyik yang cakap dia kau tu. Ni dah ikan atas dia. Ati jangan pi dek tuan. Mimi tu cipta tu, luya amu piulu jalan suri caw siapa? Talang piulu le. Ho, mereka sang lata sisa, mereka lalu dulu tu di suri le. Lalu ya caw ne siapa? Mereka ya le laju lu ya caw siapa piulu ne? Siapa mereka ya laju? Oh siapa musuh laju me? Siapa si tanah pura? No siapa? Kau mesti macam lu larut mati bau. Mereka layak layu siaga. Terus demi buaya me, awak sah yang ni kah sah.
panga asa bo ya ka asa ya daw dia the mo bo di ya ne di ya lat tat de a shin na yi si sa lat tat mingala pyu le ka be a kha li ka kaung ni so la ka so sia ga yui pi da phit de a twa a yui pi lai na si da na bo daw yo da no da cha mo lu a ain naw pyu lat tat si sa mingala lou lu ya chaung ne be sia na yui yui taw pi da ma sia le ga no ha la sia nge that taw pi da sia le me shi ba lai me so le chaung sia ga a chan pyu ne no pi ya ka mi mi lo ni ne di ya a pat da a twa ma a paung the mai swe ni ne pat tat yin a cha a si a twi kho ri bo pho thauk pya da lu ma kaung daw ka la phit de ke kaung mi so lo sanita thami de nei ne a chu pi de a ya myu de nei ne a pha yan man ne sia de a de yo ba ni ha so a chu pi de nei da de nei ne tan nin la ta thami de nei twa phat lut ba da a pi in ga ta thami de nei twa phat lut ba kan kaung chin de ya si si ba lai me a chu pyu si de a yaung de nei ne a sain ya khan yan ya a ta yaung ne ya mi mi kan jama ko kaung si pi chat twi yaung ne ha le a chu pyu si ba de a chu pyu de a ya ha a chi a yan ne mi ya a ya phit ba de mimiro ni ne ayaya aung mi mu ne asin bi mu ri ya chi se ya twa amya ne patat da ni alaung sa kaisa ba sa yi kaisa a pyo pa mait sui a paung tin yin ni ne patat lo khyi thwat da myu ri ma pyu tin ma chaung ne a paung tin mait sui ri tadi tha paung tin ya lo a chaung ne bo da ma kaung tu kaung ma phit pu so le a chaung sia ga that pyo yin ne mingala ya yui da tiao the la yui lo ma ya au no sia chu pyo da ni ya mingala ya yui me so lo so lo ko phu pye so da lo phit chaung chi da no sia lo ga la dawa paisa phin ni au me no so lo so lo asat sa ya ya au mi asin bi mu ri ko ya shi sia twa a paung tin mait sui lu yong tadi tha paung tin sei lo chao sia ga pyo yin sin chin ya me nei da ri nei ne bodu phu ya ko da tami ni ne patat lo ke sai sin chin pe ba that ma ba me a ya ya ko tong sai tong nai ma ni ba ne lat twi cha cha lou song bu lu a ba de asat sa ya ya asin bi au mi sei yan twa sin chin ya me a yang ga do a wa yang phin ba de ka nya a wa yang ma a ne chan cha si ba de အရာရာစင်ပြအောင်မြင်မှုတွေတိုးတက်မှုရရှိစေရန်လို့ငါအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့6ကဏ္ဍ3ကဏ္ဍ9ကဏ္ဍအကျိုးပေးပါတယ်အကျိုးပြုစေတဲ့ဟုတ်လားဟိုအကျိုးပြုစေတဲ့မိမိတို့အနေနဲ့အရာတွေပြီးရကသတိထားစင်နေရမှာပေါ့လုံးဝမရှောင်နိုင်ရလို့ပေါ့သတိထားအကျိုးပြုစေတဲ့ဟုတ်လားသတိထားအကျိုးပြုစေပြီးတာအခါအဆက်ဆက်ရရသတိထားစင်ကျင်ရမယ်အရာဟာဆိုရင်တော့အနောက်စုစုရက်တွေကိုခကြီးထွက်တာမျိုးတွေဟုတ်လားအကျိုးမပေးအားနဲ့စေပါတယ်ဒါအပြင်တာသမီစိတ်တော့ကပြတ်တယ်လက်ဝက်လက်စားအထားမှားပြီးတော့အပြောက်အချာအယူစုပြောပြီးမှပြန်တွေးတတ်တယ်။နော်ဒါလေးကိုသတိထားပါ။ပတ်စံလေးအထားမှားတတ်ပါလေနော်။ဒါပါလေးပြောလိုက်ပါမယ်။ဆရာငင်နာမှာပတ်စံပြောက်ပစ္စည်းပြောက်ပြီးတယ်မဟုတ်ပါဘူး။နော်ဒါလေးထပ်လောင်းပြောရအောင်နော်။ပြီးတော့ယဟန်တန်ကပြီးတယ်မဟုတ်ပါဘူး။ခဏလေးစနေပြီးဆရာပြောပြမယ်ယဟန်တန်ကလည်းကြုံတွေ့တာလေး။ပြီးရကအရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်စနေသားသမီးတွေလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာမိမိတို့အနေနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရအတွက်လိုရာမှုပြုမှုဆောင်ရွက်တဲ့အခါမှာเนาะမိမိတို့အနေနဲ့လိုရာမှုကိုပြုမှုဆောင်ရွက်သွားလာရင်းနဲ့ခွေးတို့ငါးတို့အစာတစ်ခုခုကျွေးပေါ့ဟောငါးစာကျွေးတာမျိုးခွေးစာကျွေးတာမျိုးကျွေးရင်းနဲ့ကံကောင်းမှုတွေရရှိအောင်စွမ်းဆောင်ပြီးတော့လိုရာလောက်ကရင်အောင်မြင်နိုင်ပါလေဒါအပြင်အောင်မြင်မှုနဲ့အစဉ်ပြေမှုတွေဝေဝေဆာဆာပိုင်ဆိုင်ရရှိစေရလို့ငါအစဉ်ပြေစေရအတွက်မိမိတို့အနေနဲ့เนาะနေ့စဉ်ပြုလုပ်ရင်ပိုကောင်းပါလေလွယ်လွယ်နဲ့တိရောက်စရာစနေတွေနေနဲ့ဒါကပါလေဆိုတော့မိမိတို့အနေနဲ့အောင်မြင်မှုနဲ့အစဉ်ပြေမှုတွေတိုးတက်မှုတွေရရှိပြီးတပတ်တာလုံးအစဉ်ပြေစေရအတွက်မြတ်စွာဘုရားရှင်ကိုဘန်းလေးတစ်ချက်တည်းတော့မဟုတ်ဘူးခွက်လေးတစ်ခုတည်းမှာတောက်တော်ရင်ဂိုင်းမပါတော့ဂိုင်းမပါတဲ့တောက်တော်ရင်ခွက်လေးနေเนาะဂိုင်းမပါတဲ့တောက်တော်ရင်ခွက်သုံးခွက်လို့တယ်ပထမတစ်ခွက်ကတော့ရေထည့်ပါတောက်တော်ရင်ဒုတိယတစ်ခွက်ကရေနွေးထည့်ပါတတိယတစ်ခွက်ကဟုတ်လားရေချအေးပေါ့နော်စွန်းလာရေလက်ဖက်ချမခက်ခင်ရေချအေးသုံးခုကိုထည့်ထည့်ပြီးတဲ့အခါမိမိတို့အနေနဲ့နော်မြက်စွာဘုရားရှင်ကိုမနှက်တိုင်းလှူဒန်းပြီးတော့လိုရာကိစ္စအဝါအဝါကိုစူတောင်းရင်ထူးထူးခြားခြားအောင်မြင်စေနိုင်ပါလေနောက်တစ်ခုထပ်ပေးလိုက်ပါအောင်မယ်ကန္တရာရဲ့အထောက်ပံ့ရရှိစေရန်မိမိတို့ရဲ့ပေါင်းဝင်ခြင်းမှရှိတဲ့နီးစပ်ရာညောင်ပင်မှရှိတဲ့အပင်ဟုတ်လားအာယုံထဲမှာပြုတ်ပြီးတော့နေ့စဉ်ရုပ်ကစိုးနာမည်ကြီးကိုတနေ့ကိုသုံးခါမြစ်တာပို့ပါမနှက်တဲ့ချိန်နေ့လည်းတစ်ချိန်ညလည်းချိန်မှာစန္ဒာလေးပြုတ်ပါအော်ဘာယူဇုံနမင်းချီဟုတ်လားကျမ်းမာရှမ်းတာပြီးတရားသူတရားမြတ်များတွေ့ပါစီပေါ့နေလည်းလည်းအလိုပဲညံ့နေလည်းအလိုပဲပို့ပါမြစ်တာပို့တာအကောင်းဆုံးလို့ပဲဒါဆိုရင်အတိုက်ခိုက်အောင်မြင်ခြင်းတိုက်ခိုက်တွေကင်းပြီးအောင်မြင်ခြင်းအလီလီရရှိစေပါမယ်ဇန်နေဒီတော်များများဟာဖရာတရားလောက်ကြတာများတယ်လို့ဆရာယုံကြည်ပါတယ်ဒါကြောင့်အတိတ်ထံအနေနဲ့အရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်ဒီထားတဲ့ဇန်နေဒီဟာကာလမှာအခုကြည့်နေတဲ့ဇန်နေသားသမီးတွေအောင်ဖရာတရားလောက်ဖို့အနေငယ်လေးအာရော့နေတယ်ဆိုတာဆရာလက်ခံတယ်ဒါကြောင့်ဟုတ်ဖရာတရားဟုတ်လားပါဇက်ခဖရာလက်ကကာယမဖြစ်စီရလို့ငါဇဏိတာသမီးတွေဖရာတရားပုံမှုလို့ရှယ်လောက်ကင်စေလိုပါတယ်အထုသဖြင့်နော်မိမိတို့ရဲ့နိုင်ရအတိတ်ထံစိတ်ပတိမိမိတို့ပြုတ်လုပ်တင်တော့အရာလေးထုတ်ဖို့အတိတ်ထံဝင်ပါ
ไม่อาจจะไม่เข้าบ่าวงาอย่าไปเอาอดีตท่านเนาะบัดนี้เสิมล่ะบัดนั้นไปปัดตรงใจแต่เราเสิมเนาะเสิมบัดนี้พี่เอาเสิมบ่ได้เอามีมุเนี่ยตุ๊ดตั้งหมู่นี่ยาฉีเสียอะตั้วอดีตท่านเจริญอันนี้เนี่ยหรอพญา ดาวเบฟิเบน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 ลักษณะบีตะเกลงเนี่ยตัวลักษณะบีกูดูไปครับพ่อเดี๋ยวเสียเลยกูเสียเลยพยายามจะมาลบผิวเนี่ยมาเลยเนี่ยกูบอกแล้วเนาะสำหรับกองนี้สันนิษฐานมีอะไรอาลูอาซาซายาแกนได้ยายอาเท้าปันนี่ยาชีบีดอกเสียบูดาเลยมีตาเรียสุไลพิองไอยาชีบีกันกองเจียนนี่ไปสายดูพี่บอกว่าอีล่าสุดละเมียงอากว่าสุริสุดละเมียเราเอาเอาในตุ้ยอพยพเนี่ยกันกองมูอัลลีดีฮะ เองเด็กกูแต่ข้ามาเข้ายาวชีบีเอาเมียมูเลยฮะเดี๋ยวเราดูยาชีบาสีจังสียังเงี้ยไม่สวยเนี่ยดูเสียสุดตรงนี้เนี่ยเนี่ยเราดูยังไม่ได้งานเช่นเดียวกันเลยเนี่ยเจ้าเราไม่ได้งานเช่นเดียวกันเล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 ยเจ้าเราไม่
အမြရကြပြီအားလုံးကိုဆက်တဲ့ပါကျမ်းမာကြရှင်းတာကြပြပါသေးရောအနေနဲ့ခက်သိမ်းပြီးခက်သိမ်းခင်ရပါသေးရောစိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝါနိုင်ရပါသေးသော